ယနေ့သာသနာတော်နေ့2560ပြည့်နှစ်ကောဇာသက်ကလေး1398ခုနှစ်ဝါခွန်လ39ရက်ခရစ်နှစ်2016ခုနှစ်ဩဂုတ်လ12ရက်သောတာနေ့နာနေဘိန်းချန္ဒရာလာဘိန်းအဲ့ဒီဗုဒ္ဓမြတ်တောင်တော်မြတ်နေ့17ချိန်မြောက်ဖြစ်ရှင်ကျင်းမာပြုလုပ်အပ်သောဝါတွင်ကာလ3ရက်30တရားစခန်းပွဲဤဝိပဿနာလုပ်ပြီးတရားစခန်းပွဲနေ့18ရက်မြောက်နေ့နာနေဘိန်းချန္ဒရာနေ့18ရက်မြောက်နာနေဘိန်းချန္ဒရာဖြစ်ပါတယ်ဒီနေ့နာနေဘိန်းချန္ဒရာမှာတို့ယောဂီသူတော်ကောင်းမောင်းတို့တရားရှင်နာကြမသားမယ်ဓမ္မဒေသနာကယုံဆောင်မြင်မှာအရှင်ဆုံးတည်မယ်ဆိုတဲ့တရားပဲဖြစ်ပါဘာသာနဲ့ဆက်စပ်တရားစကားပါပဲအယုံဆုံးဆုံးတော့အယုံဆုံးကြောင့်လေဟောအနဘတ်တလို့ကြောက်ပြီးကြတော့ဘောင်းမရပြည်လေတရားထိုင်နေကြတယ်ကောင်းလာလေနဲ့ထိုင်နေပုဂ္ဂိုလ်တွေညနေရင်ကြတော့လောင်းတတရှောက်ဝေးဝေးရှောက်လေလောင်းလေဆောင်ဝါဝါရှူရှိုက်ဟိုးအော်ပဲတနားရတော့အချိန်ရနေတယ်တရားမရှောက်ဘူးတရားရှောက်တဲ့ပုဂ္ဂိုလ်တွေရှောက်တာဟုတ်ရောတိကြလမ်းလျှောက်အနာဣရိယာပုတ်ကြီးမြမှာညင်ယူလို့ရဣရိယာပုတ်မမြဘူးဆိုရင်ညင်ယူလို့မရညင်ယူလို့ရဖို့ဆိုတာကခန္ဓာကိုယ်လည်းညင်ရသေးတယ်ဉာဏ်ဖြစ်အောင်ညင်ဖို့ဆိုတာခန္ဓာကိုယ်လည်းပဲညင်တတ်ဖို့လိုတယ်တပိရေပိထိုင်နေညာမပွင့်တော့ဘူးပိုက်သွားတယ်မတက်လာတော့အဲ့ဒါကိုယူဆရမှာအဲ့တော့ကြာကြာထိုင်တဲ့ပုဂ္ဂိုလ်မနဲ့ခင်းနေညာနေခင်ဟုတ်လောင်းတက်တက်လျှောက်လေရောလေကောင်းဝေါဝါရှူဆိုင်အစာကိုလျှောက်မစားနဲ့ပြီးတော့ယူပုံမှန်ချိုးညာနေခင်ယူမချိုးတော့ယူပုံမှန်ချိုးခုခန္ဓာကိုပြုတ်ပြီးပေးတတ်မှာခန္ဓာပြုပြင်မိတ္တရမယ်စနစ်တကျပြုပြင်မှရတယ်ပြုပြင်မယ်ခန္ဓာဖြစ်တဲ့အတွက်ကြောင့်သင်္ခါရသဘာဝတရားတွေပေါင်းစပ်တာတဲ့သင်္ခါရရဲ့သဘာဝသဘောတရားကိုဉာဏ်နဲ့ထွန်းဖောက်ပြီးတော့သိဖို့ဆိုတာကဉာဏ်နဲ့ထွန်းဖောက်ပြီးတော့သိဖို့ဆိုတာကခန္ဓာကိုယ်သမသမမြတ်မှာဖြစ်တယ်။နောက်ခန္ဓာနုပဒနာရှိတဲ့ပုဂ္ဂိုလ်တွေကအချိန်အလောက်အချိန်မထင်နိုင်ဘူး။ဒီလိုစဉ်းစားထားရှော့။ဒီမှာလွတ်လွတ်လပ်လပ်ခွင့်ပေးထားဖြစ်နိုင်ချုပ်ချယ်ထားတာပါရှိဘူး။အဲ့တော့ကိုယ်တိကိုယ်ဝင်ဖို့လွတ်လပ်စွာလမ်းဖွင့်ထားပေးတယ်။ထိုင်လို့မနိုင်စဉ်းစားထားရှော့ကိုယ်ချင်းလေးကိုယ်တိပါလေ။အဲ့ဒါရှောက်ရဲဆိုတာတရားဖြောက်တာမဟုတ်ဘူးဣရိယာပုတ်ပြောင်းတာထားရတဲ့အချိန်ကစပြီးတော့မှဒီတရားမချဘူးတရားမချဘူးတရားကိုအဲ့ဒီမှာအတိဝိရိယနဲ့မေတ္တာကိုစိတ်ပေါ်ရတယ်မေတ္တာကိုစိတ်ပြီးတော့မှထပ်နေကပြီးတော့ဒီတတိနဲ့အတိဟာမေတ္တာပေါ်နောက်စိတ်နိုင်ရှောင်းတဲ့အချိန်ခရုတစိတ်ရှောင်းထိုင်ပြီးရှုရမှာမဟုတ်စိတ်နိုင်ရှောင်းနေလည်းပဲရှုလို့ရအဲ့ဒါရှုလို့ရတဲ့ဒီထမ်းမှာလွတ်လွတ်လပ်လပ်ရှောင်းလို့ရတာသို့တော့အများနဲ့လှုပ်လို့လှုပ်ရတဲ့အလောက်ဖြစ်တဲ့အတွက်ကြောင့်အလောက်ကိုပြည်ပြည်တတ်တာလှုပ်မှလှုပ်လပ်ခွင့်ပေးထားတဲ့အခါခွင့်ရယူပြီးတော့
ကိုယ်ကနေပါမယ်ဆိုရင်တော့မပြောချင်ဘူးပြောပါလိမ့်မယ်။ဘာလို့လဲဆိုအများကောင်းဖို့အတွက်တယောက်ကတော့ပြောမှရ။အစင်းအောင်ပြူဆိုင်ရှော့လောက်တယ်ဆိုတာကဦးဇင်းတို့ကဒီမှာအတိညာဖြစ်ဖို့လမ်းကြောင်းဖွင့်ထားပေးတာကိလေသာအတွက်အခွင့်ကောင်းမှဖြစ်စေတယ်။အဲ့ဒါတော့ဂိယုဆိုင်မှရ။အဲ့တော့အများနဲ့ဘူးတော့ဘူးပေါင်းပြီးတော့မှရဲ့ရှိအလုံးလောက်ရတဲ့အနေထားမှာလွတ်လပ်မှုရှိမှာကိုတယောက်တည်းအတွက်နဲ့အများပြောခံရရင်ပြောခံရတဲ့လူကထိခိုက်တာအဲ့တော့အဲ့ဒါလည်းရှင်းချင်းရမှာစဉ်းစားရှောင်းရင်ဟူကြည့်ဒီကြည့်မသိမကြည့်ရဘူးအခုမနေ့ကစဉ်းစားရှောင်းနေတာကြည့်တယ်တချို့ကစိုက်ပါလက်ပါရှောင်းတယ်နေရာသုံးရတော့ကြီးကောင်းမျက်စိလိုပဲဟူကြည့်ဒီကြည့်ဒီလမ်းမမောင်းဆောက်ချင်ရဆောက်သွားနေတယ်တပင်းလုံးတကြောင်တဝိုင်းလုံးကသူ့နေရာကြီးပဲအဲဒီယောဂီစိတ်မမြန်ဘူးဆိုတာဘုရားသိပြီသားအဲ့တော့အယောဂီမဟုတ်ယောပလီဖြစ်တယ်အဲ့ဒါအဲ့တော့ဂိုကြီးတယောက်အတွက်နဲ့အများပြောမခံရစေနဲ့အဲ့တော့လွတ်လပ်ခွင့်ပေးရတဲ့ကိလေသာအတွက်ခွင့်မမ်းဖြစ်စေနဲ့အဲ့ဒါဒီကိုအရှင်းရှင်းရကိုယ်တယောက်နဲ့အများအနောက်ရှက်မဖြစ်ဘူးကိုယ်တယောက်အတွက်နဲ့အများအနောက်ရှက်ဖြစ်သွားရင်သူများတွေကတတိဉာဏ်တွေနဲ့နေတာအဲ့ဒီအတွက်နောက်ရှက်ဖြစ်သွားပြီဆိုရင်ဘာဖြစ်တတ်လဲကိုယ့်ကိုပြန်ထိခိုက်တယ်ဟိုတရားလောက်အားထုတ်တဲ့အခါအရာခက်ခဲကြုံပါဒါကြောင့်စကားပြောတဲ့အချိန်မှာပြောပါသူများသမာဓိတွေဉာဏ်တွေပြတ်မသွားပါစေနဲ့အထူးကျူးဆရာမယ်အနေထားရောက်လာပြီသူကယူဆရမယ်အနေထားရောက်လာပြီဖြစ်တဲ့အတွက်ကြောင့်ဒါကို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 ထိုင်းသိမ်းရမှာတရားအားထုတ်တယ်ဆိုတာကတလို့ကိုပြောနေဖို့မတင်ဘူးအမအစတော့ကတပတ်လောက်တော့ပြောနေရမှာမှန်ပဲတပတ်ကျော်လို့မှပြောနေရသေးရင်တော့အဲ့ဒါကအဲ့ဒီယောဂီကတရားရောက်ဖို့တော်တော်လေးကိုအလံဝေးသွားကိုဒီနဲ့ကိုကိုကအားလုံးကအိုးအားလုံးကနေပြီးတော့မှငြိမ်ငြိမ်တက်တက်လေးလောက်လောက်နေကြတာမင်းညာနေခင်းကတရားလာလျှောက်လဲဆိုဒီဘုန်းကြီးသူတို့ဟောတဲ့တရားကိုပြန်နားနေရတယ်ဖြစ်ထားရောက်ပါလေဘလူလုံးဘလူလုံးလို့ဒီဘုန်းကြီးပြောစရာတိတ်မလူတော့ခန္ဓာဘလူဖြစ်တယ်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 တယောက်ပြီးတယောက်လာပြောညကြတာထောက်ပြီးစရာကိုမလူတော့ခန္ဓာကိုယ်မှာတစ်ဖြိမ်ဖြိမ်မင်းနေကြတဲ့ယောဂီတွေတော်တော်များများများလာပြီးအရှင်ရလာတဲ့အခါအားရတယ်ဥစ္စာအဲ့ဒါကြောင့်မလို့အဲ့ဒီပုဂ္ဂိုလ်တွေရဲ့စိတ်အနောက်အရှက်မဖြစ်သွားအောင်ကိုယ်မနိုင်ရင်ကိုယ်ဟာနဲ့ကိုယ်သာသာလေးညံ့ညံ့လေးနေညအနောက်အရှက်မဖြစ်သွားအောင်အဲ့ဒါမျိုးလေးတွေအတွက်ဥစ္စာတို့ဟာကာကွယ်ပေးရအဲ့တော့တစ်ချိန်ချင်းနဲ့နေကြပြီဒီနေ့ကအထူးသဖြင့်တော့မျိုးသားယောဂီများခိုင်းနေကြဆိုရင်ဒလကျော်လို့တော့ဖြစ်ဖြစ်မမြင်တဲ့ပုံကိုရှိတယ်အခုလည်းပဲမျိုးသားယောဂီ6ဦးတော့မမြင်သေးဘူးကောင်းကောင်းသို့တော်လည်းသူတို့ဆေးဆေးကြည့်တော့နေနေစရာအကြောင်းရှိတယ်အဲ့ဒါလည်းပဲကြိုးစားပြီးဂရုစိုက်ရဒါမနစ်ကဒလကျော်လဲဒီနည်းနည်းတဲ့ပုံကိုယ်ကြီးရှိတယ်။တရားစခန်းဖွင့်သွားတယ်ဖွင့်သွားတယ်။ဖွင့်သွားတယ်ဖွင့်သွားတယ်ဟာ။နံပါတ်1တော်ရကမြို့သမီးယောဂီဟာအများဆုံးတော်လဲခုလဲတော်တာ။အဲ့ဒါနည်းနည်းလေးညံ့တာကဒီလရှင်မြို့သမီးယောဂီဒီမှာတော့ဒီလရှင်ဒီအားလုံးတွေ့ပြီ။အခြားတရားသခါမှာပြောတာအဲ့ဒီထက်ဘုံညံကအမျိုးသားယောဂီညံအမျိုးသားယောဂီထက်ညံတာတော့ရှေးဘင်းကအိုးသင်္ကန်းဝတ်ထတဲ့ကိုတော်ကြီးညံတယ်ဒီမှာမညံဘူးဒီမှာတော့မညံဘူးအားလုံးဖြစ်ဖြစ်နေပြီအကြဒါဖြစ်တတ်တဲ့အခြားတရားသခါမှာပြောတာအဲ့တော့ဒီမှာတော့ကြိုးစားနေကြတာဖြစ်တယ်ဟုတ်လားနေနေခင်မနေနေခင်တရားလျှောက်တဲ့အချိန်ကြည့်တော့အိုးအာရလားအာရလုံးရတော့အာရတယ်ဘင်းပန်းအကျိုးနဲ့တယ်အဲ့တော့မျိုးသားယောဂီများလည်းအခု
ဒီကယောဂီ50ကျော်ကြီးဟာ၆ယောက်ပဲကြာတယ်။တရင်ဖွင့်သွားတဲ့တရားစခန်းလေးဆိုရင်မြူသာယောဂီဟာထဝက်ပြေဖို့ခက်ခဲတယ်ဖြစ်ဖြစ်နေနေပုံကိုမြူသာယောဂီဟာအယံခက်တဲ့လုံလောက်လာတာ။အခုမြူသာယောဂီဟာတိတ်မချောင်းအဲ့ဒါ50ကျော်ကြီး။အဲ့တော့အားလုံးကနေအဲ့ဒီမှာဟိုတော်တော်များများအရှင်ကြီးလာကြတယ်နေထားမှာ။ အဲ့ဒါကျူးစားကြားလို့ဘုန်းကြီးပြောစရာမလိုတော့ဘူး။သူ့အချိန်နဲ့သူကျူးစားနေလို့ဒီလိုဖြစ်နေတာ။အဲ့တော့အယူတစိုက်လဲလောက်နေကြတယ်။အဲ့တော့အချိန်နဲ့ရတဲ့ပုံကိုရရသေးတယ်။ရလာကြတယ်။အချိန်မရလို့အခက်ကြုံလာရင်အေးအချိန်မရသေးလို့အခက်ကြုံရင်ခက်တွေးလိုက်စိုက်ပြရမှာမဟုတ်ဘူး။အကြောင်းတွေးအောင်ရှာမယ်။အဲ့ဒါနားလည်ရမယ်နော်။ အကျွေးလိုက်စိတ်ပြရမလားအကြောင်းတွေ့အောင်ရှာမလားငါပါလို့တယ်အစအတော့မာမလားငါဒီနေ့တရားထင်လို့မကောင်းဘူးရေချိုးမာမလားလာများမလျှောက်ပြီးတာလားအေးရင်းများပြတ်သွားမလားဒါနဲ့ချင်းချင်းပြီးတော့မှာညှိသွားတယ်ဟုတ်လားအဲ့တော့အလုပ်လုပ်တဲ့အချိန်မှာအဲ့ဒီညှိပြီးသွားမယ်စုတ်မလုပ်ပါနဲ့ပူလျှောက်သွားမယ် ဒီချင်းစွတ်လောက်ရမယ်အချိန်မဟုတ်တော့ဘူးညှိသွားရမယ်အချိန်ရောက်ပါပြီအဲ့တော့စွတ်လောက်ရမယ်အချိန်မဟုတ်တော့ဘူးအေးတပတ်အတွင်းမှာတော့စွတ်လောက်ရစွတ်လောက်ရစွတ်လောက်မှာပွင့်သွားတာဘေးထိန်မှပွင့်သွားတာရှိတယ်ခုဒီနေ့အချိန်ကကြတော့စွတ်လောက်ရမှာလားညှိသွားရမှာလားသူသဖြင့်ဥက္ကဋ္ဌဖြစ်ပျက်ကိုပြီးပြီးသတ်သတ်မမြင်ကြသေးတဲ့ပုံကိုယ်တွေရှိတယ် ဒီပုဂ္ဂိုလ်ကပုံပြီးစွတ်လုံလို့မမြင်တာအဲ့တော့ဘုန်းကြီးကဝေဒနာမလိုက်ပါနဲ့လို့ပြောထားတဲ့ဟာအခုဖြစ်ဖြစ်မမြင်သေးတဲ့ပုဂ္ဂိုလ်တွေအများအားဖြင့်တော့ဝေဒနာပဲလိုက်နေတာအဲ့တော့ဝေဒနာကိုလိုက်ရမှာမဟုတ်ဘူးဝေဒနာပေါ်လာတဲ့အချိန်မှာရင်မှစူးစိတ်ပြီးကြာတာဆိုတာအောင့်တာဆိုတာရှိပြီလို့ဘုန်းကြီးအားသေးဖို့ခဏခဏပြောတယ် အဲ့တော့ဘာလို့လဲဆိုတော့အောက်ဝေဒနာမှာသွားမဖြေရှင်းနေဝေဒနာဖြေရှင်းလို့ဝေဒနာကိုလိုက်လို့ဝေဒနာကုန်သွားရင်ထားစရာမူလနေရာမရှိဘူးဆိုရင်ရောင်ချာချာဖြစ်သွားမယ်။ရောင်ချာချာဖြစ်သွားမှာအဲ့တော့မူလနေရာကိုပြီးပြီးအောင်အလုပ်လုပ်ရတယ်။အောက်ကဝေဒနာပေါ်မလိုက်နဲ့ရေမှာဖြေရှင်းရေမှာကြက်တာဆူတာအောင့်တာရှိသည်ဒါဝယ်အဲ့ဒီမှာ ใจเนี่ยจัดตบจัดตบบุญเนี่ยบุตบสู้ล่ะเนี่ยมะมัดดอเนี่ยไอ้ดาขณะๆเบลอล่ะไอ้ดาขณะๆเบลอนะถองตะมาอย่างเนี่ยกูลุกขึ้นอ่ะซ่อลุกเองโอ้กูลุกขึ้นอ่ะซ่อลุกดอพุ่งนี้แหละอามะไม่ทันเลยอูเบลอได้ลงกูนี้ก็อะสิ้นอะสิ้นอะสิ้นเส้นตัดบ่าตีช้ามันล้วลุไม่เอาวินเลยถั่วเลยกระเดกกันนี่สนิทจะจะลุกล่ะเห็นผิดๆไม่มีเสียอาจารย์ไม่ใช่ ရင်မှာမပေါ်ရင်ငယ်ထိတ်မှာမပေါ်မယ်ငယ်ထိတ်မှာမပေါ်အချားတနည်းရာမှာပေါ်လိမ့်မယ်အဲ့တော့ဘာလို့လဲဆိုဖြစ်ပျက်ကိုမြင်ကိုမြင်စီရမယ်မမြင်တာမရှိအောင်အခုမမြင်ရချင်းအချောင်းကရင်မှာစတုံးကဖြစ်ပျက်မမြင်သေးတယ်မမြင်သေးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မမြင်သေးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲ့ဒီနှစ်ဦးစလုံးကြီးရင်မှာချက်လာရင်အောက်ကဝေဒနာပေါ်ပြီးပြီဖြစ်တဲ့အတွ
အမတခုထဲကိုဆွဲဆွဲမြဲမြဲလောက်ပါဆွဲဆွဲမြဲမြဲလောက်မှာထိထိမိမိသိတယ်အခုဖြစ်ပြမပေါ်သေးဘဲနဲ့ပေါ်ရလဲဆိုတဲ့အာကြီးဆွဲနေတော့အဲ့တော့ဟိုကနားတဲ့ဟာကိုသွားရှုရတာဆိုတော့အောက်ဘက်ကလည်းနိုင်အောင်မရှုနိုင်ဘူးနိုင်အောင်မရှုနိုင်တော့တခါရေမပြန်ရှုပြန်ရေမကြလဲခေါမပူလိုက်ဟိုရှုတီရှုဖြစ်ကုန်တခုထဲကိုဘီဘီပြင်းပြင်းဆုံးအောင်လဲရင်ဂျန်နဲ့အရာအလုံးကိုယော့ချသွားမှာ
မရှိတော့ဘူး
အောက်ကနာကျင်ကခန့်မှုတွေကျဲသွားပြီဆိုတဲ့အခါကျတော့အဲ့ဒီမှာအောက်ကလည်းပျောက်သွားတယ်ရင်မှရှိနေတာဖြစ်တဲ့အတွက်ရင်ထဲကနေပြီးတော့မှပျောက်သွားတဲ့အချိန်မှာတရရိပ်လေးကျန်တယ်တလုံးလုံးလေးကျန်တယ်အဲ့ဒါကိုဆက်လက်ပြီးတော့ဖြစ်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 လို့ရှုပ်သွားတယ်ဒီတစ်ခုကိုပြီးပြီးပြင်းပြင်းရှုပ်တည်နေမှအဲ့တော့တစ်ခုခုကိုစရမယ်အဆုံးနဲ့အထိမဆုံးမချင်းလိုက်ရင်ဖြစ်
အဲ့တော့ရှုပ်သွားခဲ့တဲ့အခါကျတော့နောက်ထပ်တော့ဒီမှာထိုင်ရတဲ့အချိန်ကတနေ့ကို၈နာရီပြဖြစ်တယ်မှမရှိလို့တော့ဘလို့မှအဆင်မပြေဘူးဒါကြောင့်ပြောတဲ့အတိုင်းလုပ်ပါတခုမဆောင်သေးပဲနဲ့နောက်တစ်ခုမပြောင်းပါနဲ့အဲ့တော့ဖြစ်တယ်မမြင်ရခြင်းအကြောင်းကဒါပဲဝေဒနာကိုသွားလိုက်နေတယ်ရှင်မရှုလို့ပြောထားတာရှင်မမရှုဘူးဒါပဲအခုစိတ်ကြည့်တဲ့အခါကျတော့ယောဂီတိုင်းယောဂီတိုင်းကဒီနေ့အထူးဖြစ်ပြမမြင်တာဘာကြောင့်လဲအချင်းရှာကြည့်တော့ဒါပဲတွေ့တယ်ဖြစ်ပြမမြဲသေးနဲ့ယင်နဲ့နာသီးဖြာအဲ့ဒီနှစ်ခုပဲရှုရမယ်နာသီးဖြာမှရှိရင်နာဟုတ်ယင်မှမရှိတော့ဘူးဆိုတော့နာသီးဖြာရှုယင်မှရှိနေပြီဆိုတော့နာသီးဖြာကိုလွတ်ပြီးတော့မှယင်မှဆုစိတ်ပြီးတော့ရှုရမယ်အဲ့ဒါလို့လောက်ပါမယ်အဲ့တော့အလောက်ကစနစ်ချမှာလျှောက်စေစားမယ်ဟိုဆုစိတ်ရမယ်စေစားမယ်ဆွဲနေရပါတယ်လေဘာနှခါရှိပြီးတော့ပြောနေတာနှခါဆဲခါမကတော့ပါဗျာထက်ခါထက်ခါမပြောဘူးလားစူးစိုက်ရမယ်စေးစားရမယ်ဆွဲနေရမယ်ဟာဒီတစ်ခုမဆောင်သေးပဲနဲ့ဟိုတစ်ခုမပြောင်းနဲ့လို့ခဏခဏမပြောဘူးလားအေးလေဆောင်တော့နာပြီဒီမှာအသာပြောဖို့တိုက်မကြတော့ဘူးပြောလုံးလို့များနေဒါလည်းပဲလုံရှင်ရဆော့လုံးနေသေးအဲ့တော့နောက်တော့အပြစ်ထားခံရလိမ့်မယ်ဒါအခုပြောနေသေးတယ်အေးရက်နဲ့ဆက်ကြော်လို့မှအဲ့ဒီမှာရက်နဲ့ဆက်ကြော်လို့မှဖြစ်ဖြစ်မမယ်အဲ့ဒီဘုတ်ကိုဂယူးစိုက်အပ်တဲ့အရာမဟုတ်တော့ဘူးကိုပြောသွားနေကြလမ်းတိုင်းပဲဆက်သွားတော့မှာပဲအဲ့တော့အဲ့လိုအခုကပြောနေသေးတယ်ပြောနေသေးတာသနာလို့တန်းချောင်းပေးနေတာအဲ့ဒီအချိန်မှအဲ့ဒီမှာဒီချိန်ထိတောင်ဒီဒီမိမိမလုပ်ဘူးဒါလည်းလုပ်လို့မရဘူးစိတ်တက်ကြလုပ်လို့မရဘူးဆိုနှီးမမှန်လို့မရတာနှီးမှန်ရတာပေါ့မရတာမရှိဘူးနှီးကသူများပေးတာမမှန်တာမဟုတ်ကိုလုပ်တာအလွဲဖြစ်နေတယ်အဲ့ဒါကိုနားလည်ထားမယ်သဘောပေါက်လားလောက်တော့ရှုပ်တဲ့အခါအဲ့ဒီမှာရင်မှာပဲဖြစ်ဖြစ်မမြဲသေးရင်ရင်မှာပဲစူးစူးစဲစဲလုပ်အဲ့ဒီတစ်ခုပဲဒီဒီမိမိလောက်ရင်မှမရဘူးဆိုငယ်ထိုင်မှလောက်အဲ့ဒီနှစ်ခုတစ်ခုခုတစ်ခုခုကင်မိပြီဆိုရင်အဲ့ဒီဟာမဆုံးမချင်းလိုက်ရမယ်။အိုးတရွတ်ရွတ်ဓမ္မမတတိတ်တိတ်ရိုက်ရိုက်မပေါ်မလာမချင်းရှုရမယ်။အခြားဘာမှရှုစရာကြောင်းမရှိဘူး။အဲ့ဒီဟာရှိရင်ရှိမရှိတော့ဘူးဆိုရင်ဘာရှုရမလဲ။ဝင်လေထွက်လေရှင်းလား။အောင်ပါပြီ။အဲ့ဒါဆိုရင်ဒီနေ့တုတ်ကြတော့ကောင်းပေါင်းတော့တရားလောက်အားထုတ်တယ်ဆိုတာအဲအစကဥနီးစနစ်လိုတယ်အစကနီးစနစ်ကားလိုတယ်နောက်ပိုင်းကျတော့ကိုယ်ပိုင်ညာအတိဖြစ်ဖို့ဆိုတာလွတ်လပ်မှုလိုတယ်ဘာလိုတာလဲအတင်းအထမမောင်းလုံးလို့ရတာမျိုးမဟုတ်ကိုယ်အချင်းနေကိုယ်တိအခုကဘာလို့ဆိုထိန်နေကြပြီဘာလို့လဲညီယူတတ်ဖို့လိုတယ်ဘာလိုတာလဲဟဲ့ညီယူတတ်မှဉာဏ်ဖြစ်တယ်မညီယူတတ်ရင်ဉာဏ်မဖြစ်ဘူးအဲ့တော့အဲ့ညီယူတတ်မှရတယ်အဲ့တော့အခုခက်နေတဲ့အရာတွေဟာအတ္တနဲ့လုံနေတာအတ္တနဲ့အတင်းကရောဆွဲယူတာကိုလိုရာဆွဲယူရင်ခက်ကြုံနေမယ်ဘာတယ်လဲကိုလိုရာဆွဲတယ်ဆိုတာတခြားလားကိလေသာလားတရားအထုတ်တယ်ဆိုတာကိလေသာကိုဖယ်ကိလေသာနောက်လိုက်ရမှာလားကိလေသာကိုဖယ်ရှာမှာဒါဆိုရင်လိုတာနောက်လိုက်ရမှာလားရှိတာသိအောင်လုပ်ရမှာရှင်းရှင်းလေးပါနော်ရှိတာသိအောင်လုပ်ရမှာရှိတာသိဖို့ဆိုတာဘာလို့လဲလဲလဲလိုရာမဆွဲနဲ့ငြိမ်အောင်အရင်ဆုံးတော့ဗာတယ်တင်ပြီးဆွတ်လောက်ရမှာလားညီညီမြမြလောက်ရမှာလားသူတဘဝအရှိဟူသိဖို့ဆိုတာညီမြမှစိတ်ထဲမှာရှုပ်ထွေးနေတော့ဒါနီလာမပြီလို့နားလဲရတယ်ဒါဆိုအကြောင်းရှာစိတ်ပြည့်ပြီးလက်လျှော့သွားရင်
အဲ့ဒါဟိုအခက်ကြောင့်လာတယ်ဆိုတာဘာလို့ဆိုပြဿနာတက်လာတယ်ပြဿနာဆိုတာကြောက်ရမယ်အရာမဟုတ်ပါဘူးယင်းရှိန်ဖြေရှင်းရမယ်အရာဖြစ်ပါတယ်အဲ့တော့ဖြေရှားဖို့အတွက်သူကဟိုပြဿနာဆိုတာပေါ်လာတယ်ပြဿနာခန္ဓာတွေကပြဿနာမှမဖြေရှင်းနိုင်ရင်တည်ရှင်ရင်ဂျုံတွေ့လာတယ်ပြဿနာဘယ်လိုရှင်းမလဲနားလည်လား တရားအထုတ်တယ်ဆိုတာဘာလို့ခေါ်လဲဆိုကိုယ်ဘဝကိုယ်အတိနဲ့ပေါ့ကိုယ်ရက်တိနဲ့ဟောလို့ဘာလဲလဲအရှိကိုသိပြီးတော့ကိုယ်ခန္ဓာကိုယ်ဒီအဲ့ဒီမှာအရှိဖြစ်တယ်အရှိကိုအတိနဲ့နေတတ်ဖို့အတွက်တရားအထုတ်တာဖြစ်တယ်အရှိကိုအတိနဲ့နေတတ်မှာရှင်းရှင်းလေးလွတ်လွတ်လပ်လပ်နေလို့ရမယ် အရှိကိုရှိနေတဲ့ခန္ဓာအတိကိုဉာဏ်နဲ့မှမနေတတ်သေးသေးကာလပတ်လုံးပြီ။ဘာဖြစ်သလဲဆိုဘဝအာကူးရမျောလင့်ရတယ်တိတ်များနေဟုတ်မှာပဲ။ဟိုဟာရှိကောင်းလုံးတို့တရားရှိကောင်းလုံးတို့သူပဲဟာလေးရှိမှာဘယ်သူလေးရှိမှာတိတ်တဲ့အခါတယောက်တစ်ဖက်သွားမှာအဖို့ကူမပါဘူး။အတူတူတည်လို့ရလား။မရပါဘူး။နည်းနည်းမရရှိတယ်ဇနီးမရသမီးသားဘလောက်ဝဲရှိရှိ အလုံးကနေပြီးခွဲခွာပြီးတော့တယောက်တစ်ပြေလွန်သွားတာအဲ့တော့ဘာလို့လဲဆိုတော့ဒီရှိတဲ့အချိန်လေးမှာကြိုတင်ပြီးကျင့်တာလေးကျင့်တာဟိုအရှိပေါ်မှာအတိနဲ့တထတထထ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 
ပါတယ်လေစိတ်တကြံခင်မှုရှိဖို့ပါတယ်လို့ဆိုအတိညာအဲ့ဒီစိတ်တကြံခင်မှုရှိဖို့ရေကုအတိညာကဘယ်ပေါ်မှာထိုင်ရမလဲစိတ်တကြံခင်တဲ့စိတ်တပေါ်မှာနေရာထိုင်ယူတောင်းလို့ရှင်းလားသူရှိမှပြီးမယ်နိုင်ရှိမှပြီးမယ်ဟိုဟာရှိမှရမယ်ဒီဟာရှိမှရမယ်အဲ့ဒီစိတ်ရှိနေသည်ယက်တည်မှုမပြီးပြင်သည်ဘုသူအာကိုးတယ်ဗိဟိတအာကိုးနေသည်ဒေခာနိခာပါလိမ့်မှာအဲ့ဒါဟဲ့ဗင်တော်ဘုန်းကြီးအားပေးတဲ့စကားပဲနားထောင်လို့ကောင်းတယ်မလားချိုးတာပြောမနေနဲ့ခုချက်ချင်းလဲသေးချင်းစရာကြီးနောက်မနစ်နာစီချင်းလို့ခုနန္နာထောင်းနေတာနောက်မနစ်နာစီချင်းလို့နန္နာထောင်းတာအထောင်းခံနေမှာအမြင်ပြောင်းမှာအဲကြောင့်ထောင်းနေရခဲ့သူသူတော်ကောင်းတော့အခုခန္ဓာမှာအခုရှိနေတဲ့အချိန်တုန်းမှာညံထားလို့မရသေခဏီးပါနေနေမလဲရှင်းလေရှင်းလားဟာတေခဏိဒီထက်ပြင်းထန်တဲ့ဝေဒနာတွေအများကြီးလာလေဥမာဟာဒီထက်အကြအတဲတွေခက်ခဲတွေပြဿနာတွေအခုတော့မှသာသာလေးငြိမ်ငြိမ်လေးထိုင်ပြီးရှင်းရှင်းလေးကြည့်ရမှာတော့မှစိတ်ထားဖို့နေရာမရှိဘယ်တော့မှအသေးမစိတ်မချသေးဘူးကိုဟာကဘလို့ပဲအထင်ကြီးနေတယ်အသေးစိတ်မချသေးဘူးရှင်းလားအသေးစိတ်ချမဲ့ပုဂ္ဂိုလ်တွေဆိုရင်ဘာလဲဆိုအချိန်တိုင်းမှာအတိညာနဲ့ကပ်ပြီးတော့မနေအမြဲတမ်းအတိညာအတွက်နေရရှိထားမယ်။ဒါမှသေတဲ့အချိန်သက်သာမှာပေါ့။ရှင်းအောင်ရှင်းလား။အခုချိန်ကလေးကစိတ်ကဟိနထားမရ၊နဖူးထားမရ၊လေဝင်းထားမရ၊အာကြော့ကြော့မထားလို့မရ၊ရင်မထားလို့မရ။ဟူနထားမရ၊ဒီနထားမရ၊အရှုံးရှက်ခပွားလန်းထိုင်လို့ရှင်စိတ်ပေါ့။သေခါနီးခါပါလိမ့်မယ်။ရှင်းအောင်ရှင်းလား။အဲ့ဒီအချိန်မှာဓာကြီးကိုကြောက်လို့ရှောင်ပြေးသွားရင်ဒေခဏိအဲ့ဒီလူသေဘယ်တော့မှစိတ်ချမ်းလက်ချမသေးနိုင်သေးဘူး။တော့ကိုယ့်အကူဘလို့ဝဲထင်တယ်လဲသတိလို့ပဲပြောပြောဒေခဏိဥစ္စာမွဲနေသွားမှာဟုတ်လား။ဟာကုံရှိသူလူဝဲထင်တယ်အဲ့ဒီကုံသေးတဲ့အခါတခုမှမပါ။ဘာရဲ့လား။ပွဲတွေဒီဂရီတွေပွဲတွေဒီဂရီတွေဒေခဏိအဲ့ဒီဒဇိုင်းထားလို့သေလို့သွားလို့ရလား။မရဘူးကိုရထားတဲ့ပွဲတွေအကုန်လုံးစုံခေရတာအာတပွဲမကလို့ဆယ်ပွဲပဲရရဘာသုံးမမွေတော့ဒီခါနေရှင်းရှင်းလားဒေါက်တာပွဲပဲဖြစ်ဖြစ်
Paragu boy web. Any doctor paragu lolidium ho gatikari, not a kua valet. Pamok hide web. Hori ku boa kanda boma, a dinya neva, the tate got matai, bambue ya ya. Ya tade buevia. Tita ni bama domui. Shela. Dinya she's organic, I don't hold no. Digo by the other one, do my dad and then to my dad, do my dad, Manalure, and 20 to the loan in the name of Nalure, same with you, and she will, she did it. And I want to live with her. Well, Bokadamo, who can't am out, she on people, she that people, she was like, Edda, Oza Gizile, they can be. อ้าบยามามาบ่าวซอดีกะตะเถกซอดีกะโลกากะวะลียะโลอ้าน่อเอ้อน่ะดิยะพุทธะพะยะชินเล่แท้กากะลันตรงอ่ะดิเน่กะบ้าจ่อกะบ้าจ่อตะเถดิผิดสิกรรมปิลียามบ่ตั้นเน่ชีวิตฉันตาเลยปกุยผิดสิกรรมเดเร่กะเล่แท้มางาบยามามาบ่าวบ่าวแล้วเนี่ยอกုံลงส่งทักแกล่ะส่งทักพี่เดยซอดะน่อบัวลูเปียนพี่อ้อมงาจัดตะเสียมาซะ ถ้าชาดาเด้ถ้าดีนี่ก็หนีไปแล้วบรกุยนี่ดอกตาอีนี่ไอ้นี่ว่าบ่าลุเลยซะไอ้นี่มาปาหมอกไข่นี่ผิดสิกันหมดเวแต่เฉยอารมณ์ส่งทักแกนอกกว่าหลูเปียนพี่กาจีก็คุยอ่ะซะเตียนดาเว้ใส่ชายายะล่ะเอ้หลูเปียนพี่เนี่ยหลูเยอะเลยหลูไม่พี่เนาะตั้วไปไอ้ลูกกูตื่นเสียจ้องไม่ใช่หรอกเนาะ แกดูนี่ดูซะเว้ยบ่ไอ้นี่มาโลกมาရှိတယ်ဇနီးမယားသမီးသားစီးဘွားဥစ္စာစီမျိုးညာတကဘာညာဆိုတာလဲပဲအဲ့ဒီအပေါ်မှာအာကူခင်တွဲနေရအဲ့ဒီအရာတွေနဲ့အတူသေးလို့ရရလားသေတော့ဘာလဲနော်အာလုံးခွဲပြီးတော့တယောက်แท้သွားတယ်ဟုတ်လားမဟုတ်လားအဲ့ဒီအချိန်တယောက်แท้သွားမယ်အစတော့အခုကြက်ကနေပြီးတော့မှာမသေးခင်မှာတယောက်แท้နေပြီးတစ်စိတ်แท้ထတာဒါပြည့်လေ ทำไมเอาเล่มมาปกกูดิอะหมายีบาทำไมงัดเดียวกูเดียวแท้สิดูเว้ยบ่ฮล่ะดิหลูท่านเนี่ยแหละกูอติญญากูกูเนี่ยฉันไข่เนี่ยสิทธิ์ตับปอมมายัดตีพี่တော့มาไอ้ปอมมาอลุ่ลงเนี่ยซ้ออาชิอ่ะแม้บาชิๆโหบาชิๆดีอาชิๆเอ๊ะရှင်ตันนี่ได้เฉิงกากาละตรงว่าโหหลูมะอะสะอะตออ่ะแลโหหลูมะสะอะบ่อ่ะแลดีหลูมะอ๋ออณีไถงกันแลดีหลูมะโหหลูมะจี้ญาณีนี่เวขานี่ตั้วแม้ ရှင်းလားအတွင်းထဲကိုကတ်နေတာလားအပြင်ကတ်နေတာအော်အဲ့ဒီအဆွဲစိတ်တွေအဆွဲစိတ်တွေရှိနေတယ်သေခါနိအဲ့ဒီအဆွဲစိတ်တွေကအဝေကြီးအောင်ဆွဲချပါလိမ့်မယ်သဘောပေါက်ရလားတရားအားထုတ်လဲဆိုတော့ဆွဲတာကိုဆွဲနေရမှာလားအဆွဲစိတ်ချုပ်အောင်တကယ်တရားသမားအစ်ဘယ်နှနေနေရဘလို့အဲ့အရာသိပင်အောင်ပဲအရာအရာခေါင်းကိုပါလဲခေါင်းအရာ เป็นเนี่ยบาเวซ่าซ่าหาบลูเห็นเนี่ยเนี่ยเตยอติชีผู้เยตูเยเชื่อล่ะตะคู่ดีတော့อย่างหมู่ดีดาซ่าดาตอดาเนดาไถนาลุดาไถนาซ้องยัดดาดิหากูอติกูต้วยเนี่ยกูตีทาหีซวยกูอ้อมแม่กูซีซ้อนเตยธรรมอเสียลิหากูอ้อมกูเซวินซ่าดิกูอ้อมแม่กูลีดาเตยไม่ရှိတယ်လူဟုတ်ကောင်မှာဘယ်လိုတော့ ဒီကောင်းရတော့ကွာတောင်းတင်ကြိုက်ဒီလိုလာတာဒီလိုလာတာဟောသူများစောက်ကြည့်မယ်သူများကြည့်ရမလားကိုယ့်ကိုကြည့်ရမလားဟာရှင်းလို့ရတယ်ကိုယ့်ကကိုပြီးပြီပြီးပြီးပြီးရတည်နိုင်ပြီဒါမရတည်နိုင်ဘူးလားဆိုတော့ကိုယ်စိတ်တက်ကိုယ့်အသိဉာဏ်ကြီးကိုယ့်ရဲ့စိတ်တက်ကြီးအသိဉာဏ်ကြီးဘယ်နေရာရောက်နေသလဲ ဘိုက်တာရောက်နေတာလားအိဇ္ဇတ်တာရောက်နေတာလားအိဇ္ဇတ်တာအနေတာအတွေ့အိဇ္ဇတ်တာမှာစိတ်တက်ပုံမှာသရဝတိဝိရိယသမာဓိတွေနဲ့အဖော်လုံနေရင်အဲ့ဒီလူကဒေဃာနိစိတ်ချတဲ့လူလေရှင်းလိုက်နေတဲ့အချိန်မှလည်းလွတ်လွတ်လပ်လပ်နေနိုင်မယ်နေတဲ့အချိန်မှလည်းကြည်ကြည်နက်နက်နေနိုင်မယ်အဲ့ဒါဘာလို့တန်လဲဆိုလေးကျင့်မှုနဲ့နေရမနေ့နေရ အဲ့ဒီကျင့်မှုတန်တရားတော့ဘာရလာမှာလဲအကောင်းဆုံးအဖို့အမြတ်ဆုံးဥစ္စာအကောင်းဆုံးအဖို့နဲ့အမြတ်ဆုံးဥစ္စာကတဏ္ဍာတတိဝိရိယ
Tamari Dinya. Do you have a Ha, go a doing ego, Yamia Nini, the two Nini Jani, the Tanai, Nanai, Tonga eat, to Panaka do it to Mamine. Ha, Ozia. Ha, Panaka do it on it to Buda. Ha, divido Panaka do it on it. Ha, hello, little Dini, don't know what can happen. Hala. That Duma upon Dui, the Chala Wuria, the Dinya Nilahi. Ah, that Majaki and me, Maya don't hide. Ama digo, yan, she ne, jinne, swan, she be a legion from Yama, swan up shella. But they also that go and they do, as a mere legion in Madua go, they are poor Loga. Era name, neighbor, say chair, the Bobot and all. Eh, hello, legion, ma. To be a cat do lying, Bashame, a jamsha. Piatanari, do you like Basham? Apsisha. Can't get do you? Piatanari, do you like? No, so go on, my la, Apsi, do it on Shabi, Shalawama. Homie, say, say, ye, go ye, and a number tick, do you eat him, no? Edo, hello, your lady, so long, ya, my la, ni, yamian, and ni, do I, my Kamari, Eddie Changa Jama, Bamshila Malayo, Maman Kangan, the Lone Twin Neighbor. Maman Kangan, the Lone Twin Neighbor, Eddie, the Lone Twin Mugu, Menezza, Blue Upama, Beta the Leather, Mane Upama, Beta, no? The Lone Twinga, Eddie, the Mother Man, Yiao, Legion, Shayala, the Kajama, the Mother Man, Yala. Tamadama, Yalama, a late day, do her, late day, a shame Yalama, a shame Dida. Padele, a shame Yabo de Chala, ye below Amalay, Malogwene Yamala, Malogwene, ye name Malah, and also in any man, ye name ye dwell, Lonely Amabo, Takabello Amala, Mira Lonely Amala. Twale the D, Twale dea, Lale dea, Sale dea, Dole dea, Aile dea, Nile dea, Taile dea, Biole dea, Sule dea. Aya Alumi, Dea dea, Dika, Badana, Namba, Dindia, Ma, Thomas, Damazama, Mia. Mia lying, Babshi, the Lazar, Nalong doing, Mala, Mamiai, Nalong doing, Mal. Mia da lying, Nalong doing, Mal. Lue Google is what? Nalong Dingo, Menezaga, Babio Pedale. Ma Nalong Dingo, Salubio, you know, Yonido, Manadigara, Eraga, Nalong Ding, Ma. Ayonido, Manadigaraga, Nalong Ding, Ma. Ken, Nalong Ding, Man, and Nalong Ding, Ma, Mane, Uboma, beat her body. Mane, Uma, beat her, Kajado, Ma, so da ha. My name is J.D. Kuga Nebido, Mando G, Mande A.J., Nalu, Tini, Eda, A.J.N., Abian, Dune, Magoy, A.J.T.A.H.A., Leve, Abian, Have, Subido, A.J.T.N., Abian, Hane, Tate, A.J.T.A., Bdule, Ah, Abian, Leve, Dule, if you have seen that, Eda, Zonga, Nayo, if you need a book. Hola. Now, a jay theatre, my name, I see a jay ha. Namahogulo. Tama lay dog. Namahog dog. Do meala. It had a low one hoa ya. Manshima, go ya be delay. Manjida kajado, delay. Delay there kajado. Do go where didn't name. Nah, lo etina. For man helena, a be my zilena, nakuma way wobia. And the Kuzalong Naiji Nita Bob. Eh, I didn't know Naiji Nita, Dima Nimshu. Edaka Upama. Eda Kukanama Bani Shinni, the Lesudaka, Kuman Gubianji did. Nenama Umedu Nida La Dama Molo, Edima, Wetchan, Edinda, Dimia, she needed lay the la. Matsabimia, Shuni the la, many the last, she is hopeful to the last of Bajiana Ublaum Jula.
ဆိုပြန်မဲနေတယ်ဖြူနော်ဖြူနေပြီလောက်မဲကလေးကမန်ကြည့်ပြီးတော့နေဖြူတယ်ဆေးဆူအောင်မှာရပါလေမန်ကြည့်ပြီးတော့အဲ့လိုသိတာပေါ့အေးအဲ့လိုအဲ့လိုတချို့တချို့လည်းပဲအဲ့လိုပဲဥပလာတွေပဲဟုတ်မှာနော်တက္ကမကြီးနေစေတချို့ကတက်ခွန်နေစေကြော်လာချင်လုံးရှိသေးတယ်ဒါကြောင့်လို့မန်ကြည့်ပြီးတော့မှဆေးဆူရတာလေဟဲ့ကဲအဲ့ဒါအမန်ကြည့်ပြီးတော့မန်ကြည့်တာကိုပြောတာလာချင်တာကိုပြောတာမဟုတ်ဘူး အဲ့ဒါကဥပမာနော်ကဲကိုယ်ခန္ဓာကိုပြန်ကြည့်အဲ့ဒါကဥပမာကိုယ်ခန္ဓာကိုခုအတိအမြန်မြတ်လုံးနဲ့ပြန်ကြည့်လိုက်တဲ့အခါကျတော့ကိုယ်ခန္ဓာကိုအတိနဲ့ညာနဲ့မကွဲဘူးဆိုခန္ဓာကိုတပူးတစ်လုံးတည်းတစ်ခဲတည်းငါလို့သိတာပဲငါလို့သိတယ်ငါလို့သိတဲ့အခါကျတော့ ဘာတိုက်ထိဖြစ်တယ်လဲငါလို့သိတယ်ငါလို့သိတယ်ငါလို့ရင်အသက်ကာရတိုက်ထိပေါ့ဥစ္စာရှိရပါတိုက်ထိလဲဟောငါမနေ့လဲငါအရင်နေ့လဲငါဟိုးငငယ်တုန်းအရင်ငါအဲ့ဒီမှာဆယ်နှစ်သားလဲငါကြီးလာလဲငါအခုဥစ္စာဆွေးဆွေးအသက်60နဲ့ဘယ်နှစ်ရှိ9နှစ်ဆိုဦးလာဦးလာလဲငါဟာတချို့80ကျော်တော့ငါ ဟာဒီခါနီးပြီငါဦးဇင်းတော်စဉ်းစားလူကတော့တဖြည်းတဖြည်းတဖြည်းကြီးလာတယ်ငယ်ကနေကြီးလာတယ်ကြီးရကနေအိုးလာအိုးကနေပြီးတော့မှစရအဆုံးရောက်တော့တချွိတွေ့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 နေပြောင်းလဲသွားတာမပြောင်းတာကမကြီးတာမအိုးတာဘာတူလဲငါပဲစဉ်းစားကြည့်ဘယ်တော့မှမအိုးတဲ့တရားကြီးဖြစ်နေတယ် တန္တရာတေချောက်လုံးကနေဟုတ်တန္တရာဒလဆန်းတည့်ရဲ့နေ့ကလေးကအခုတည်းထိငါပဲငါကြီးကအိုလဲမအိုတောင်းနာလဲမနာတောင်းသိလဲမသိတောင်းကြည့်ဘသူသိသိမသိသိငါသိဘူးကြီးကြီးဟုတ်လားပါသိဘူးကြီးကြီးတယ်လဲအခုမသိနဲ့ငါပဲ ငါရကြီးလဲမကြီးတောင်အိုလဲမအိုတောင်နာလဲမနာတောင်သေလဲမသေတောင်သေကိုမသေနဲ့သဘောပေါက်ရလားအာဆိုတော့တခြားတော့တက်ကရတိတ်ထိလိုက်ခန္ဓာကိုငါလို့ဆွဲယူထားတယ်အဲ့ဒီအယူဆွဲရအိုချင်းတာချင်းသေးချင်းမရှိအဲ့ဒါကိုခိန်သေးတယ်လို့ထင်သေးတယ်အဲ့ဒီကနေပြိဿုပ်ပံဒီဘဝကနေသေးပိုင်းငါနောက်ဘဝပါဖြစ်မှာဟော နောက်ဘဝပါဖြစ်မှာဆိုခိန်သေးတယ်ဆိုတဲ့အဲ့ဒီငါခိန်သေးတယ်ဆိုတဲ့အယူဝါဒကြီးဟာတခြားလားတတ္တရတိတ်ချီလားတိဘဝကနေပြီးသိရင်နောက်ဘဝငါပါဖြစ်အောင်မယ်ဆိုတဲ့ဟာတပ်တက်ကာယဒိဋ္ဌိကနေရှင်ပွားလာတယ်တတ္တရတိတ်ချီဆိုစွန်းတော့ငယ်ငယ်ကြီးရဲ့အိုတဲ့အထိငါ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 ဆိုတဲ့ဟာခိန်သေးတဲ့သဘောမသက်ရောက်နေဘူးလားဒါလဲတခြားလားတတ္တရတိတ်ချီလား သိပြီးတဲ့နောက်ဘာဖြစ်အောင်မဲ့လို့ယူဆွဲတာလေတခြားလားသတ္တရဒိဋ္ဌိလားတသောတိဋ္ဌိရှိနေတယ်တိဋ္ဌိရှိနေဒီကာလပတ်လုံးမှာဘယ်တော့မှတရားအရိယာမဲ့မဆိုင်နိုင်ဘူးဒိဋ္ဌိရှိနေရင်အရိယာမဲ့ဟာတူတူတူတန္တရာတခြားလုံးမှာတလောက်နေခဲ့တာဘာလို့အရိယာမဲ့ဆိုင်တဲ့ဘဝတခါမှမဖြစ်ခဲ့တာလဲလို့မေးဒိဋ္ဌိဘယ်တော့မှမသိခဲ့လို့ငါမသိခဲ့လို့ လူသေးသွားတယ်ငါမသေးဘူးလူတော့သေးသွားတယ်ငါမသေးဘူးရေကူးတတ်တယ်ပြောလိုက်သေးတယ်ကောင်းတစ်ဖက်ရောက်တော့မှမသေးဘူးတဲ့ရေကူးတတ်တယ်ငါမသေးဘူးရေကူးတတ်တယ်ဘဝတစ်ခုနဲ့ဘဝတစ်ခုအခုအပြောင်းလဲတယ်ဖြစ်သွားတယ်လူဝသေးသွားပြီမယ်နောက်ဘဝကျတော့ငါပါပြောင်းဖြစ်အောင်မယ်ဘယ်လိုဖြစ်အောင်မယ်ဆိုတခြားလားတိတ်ချိမသေးတာလား မသိဘူးပေါ့ကူးသွားတယ်ပေါ့ဘဝအခုပြောင်းလို့ယူတာပေါ့ဒါဆိုတက်ကာယဒိဋ္ဌိရဲ့တတ္တရဒိဋ္ဌိဘာဒိဋ္ဌိဘာဒိဋ္ဌိအော်အဲ့ဒီဒိဋ္ဌိတွေရှိနေအခုတောသန္တမှာရှိသလားမရှိလားဘယ်လိုရှိနေသလဲဆိုသူ့ကိုယ်သူကိုယ်ကိုယ်တရားထိုင်တဲ့အခါငါလို့မထင်ဘူးလားအဲ့ဒါကြောင့်ရှုပ်နေတာ
ข้างหน้าของอาบลูพี่เด่นหน้าข้าบลูพี่เด่นหน้าข้องบลูพี่เด่นหน้าเชียบลูพี่เด่นหน้าเล่บลูพี่เด่นหน้าเตี้ยไม่อยากโดนถึงเลยว่าดีว่าดีแต่ชาวเราได้ทีไรแต่เบบ่ได้ทีจริงๆงาเราอยากโดนมาหูบ่าวหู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 แทงกูดิเตี้ยไม่อยากลงกูดิเลยแต่ชาวเราหน้าไหนเสียด่าละ งาเปล่าสู้ทะเลสุดเดียดทิ้งเนี่ยเนาะไม่อยากสู้มาดูไม่อยากดูถึงเนี่ยงาไม่อยากดูถึงเราโดนเลยงายเนี่ยเราไปละงาสุดแล้วจะชาร์ลเตจีละเตียเราละเตจีเนี่ยเราว่ามาลันตามาเตจีเนี่ยเราอะกูเตจีเนี่ยเราเนี่ยเราต้องเราตลอดชอบรับบ่นี่ยี่เนี่ยเนี่ยนี่ลูกไม่อยากดูอะไรเช่นกันจ้ะเนาะนั่งดูไม่มาเนาะงาลูกนั่งดูไม่มา หายุ่งนั่นลุ่นนั่นลงด้วยอะไรฮะงาลุ่นนั่นลงด้วยนะขันได้อยู่งาลุ่นทีน่ะมันเด็กอะสิ่งเดียวไอ้เจ้ากูไอ้เจ้าลุ่นมันดีเว้ยมันเนี่ยไอ้เจ้านักคู่มาเกวี้ยนลุ่มบ้าเว้ยเนาะผู้สังสุยตัวตัวท้องน้องมันสักลุ่มอะลีดีลีดีพี่เนี่ยทีนี้มันเนี่ยเสียเสียงดีเลยทารีย์อะเสียงดีอยู่ทำไมเนี่ยเสียกันลีดีลีดีพี่เนี่ยเด็กว่าไอ้เราผู้สังสุยแบบตัวตัวท้องฮัลโหล ที่ขันตากูสกปรกดกชีทกตลอดจัดจานหน้าสเปเชียลเนี่ยทุกวันเลยไอ้บีเรนเนซาลินเตียถึงสเปเชียลถึงบีบาร์เลยนายคุยออกมาเดนเนซาเดนเนซาเนซองเดนายคุยถึงบีเรนเอร่าเลเวอร์กูลีดีพี่เนี่ยดีเลยบาลูเล่ซิเนซาลินลันชอว์ละดีเน่กองกองมาชอว์ละมันจีน่าอุดว่าซานดาบิอาชินะอาจารย์ลีดีพี่เนี่ยด้วยเนี่ยละโอเนซาลินเนซาลินโอซาบีลันชอว์ละดีเน่เมเน่ ขันได้มานายยะมาตัวเลยเสียไม่ได้หรอกกว่าตัวนายยะมาตัวเราห้าคนนั้นนายยะเราไม่ทุ่มที่มือสูบีเราหนีนะทั้งหลายเราคนนั้นนายเสียไม่ได้สิเราก็ได้แก่ยังส่งส่งซาดาไปดีของซาอุดีนี่มันเนี่ยงามมันในเทนเนี่ยบีของซาดาอารมณ์พวกประจัดเทนตกตกตกนั่นท่าชอบไหมสุดหรอเชียร์ไม่ได้หรอกไอ้เราตั้มมาตั้มมาไม่ได้เลยค่ะซานดาไม่ได้หรอกขันได้เอลูเวตุลูเวกูเล็กบีเนี่ย กูรู้ดูเลยเดี๋ยวมิชูเอร่ากูมาดีเลยขาดจัดมาดีดูมีอะไรงานเราดีเลยบอกงานมาหัวเอาขันดาสกชีทอกกองละสกปลอกดอกละนี่เลยเต็มจีดีนี่นะเอร่าจีกูบาลูเลยงานเราอยู่ด้วยมาเด็กก็ยังงานทิ้งเดือดเว้ยเชื่อเชื่อไหม แต่ส่วนดีมากเนี่ยพี่กูเปลี่ยนเลยเลยเด็กขาดจัดอ่ะกูเปลี่ยนเลยงานเราเท่าน่ะเอร่าเลยเว้ยได้ที่เช่นนี้แบบเช่นนี้ได้เลยพอได้ที่เลยแต่กายได้ที่กูพักกูเปลี่ยนเลยไอ้ตัวนี้การเนี่ยพี่เรามางานมาหกดอกตัวใหญ่เลยสิเลยตัวหาตัวใหญ่เลยอยู่เลยเปลี่ยนนอนเลยเว้ยได้ที่เช่นเดียวกันนะเว้ยงานมาหกดูตัวใหญ่เลย ได้ที่พอได้ที่แล้วสิโอเคต้าได้ที่พอล็อกแค่ต้องอยู่อะไรที่ขันนักกูเอริมันนั่งตัวงานเนบีโร่งาลูอยู่ส่วนไหนงางาเชงงาคงงาคงงาเล่งางาตะโกนงูงาลูอยู่ส่วนบาปชิดเองห้องงาเอร์ดอกเขยเมียเร่เขยเมียเร่ไอ้ยินนี่ก็เลยเว้งามันนี่ก็เลยดีเด้งเว้ มันนี่เลยเว้งานดีนี่เลยงานสุดเขยเมียจริงตบอ่ะได้เว้ไม่ใช่เนื้อไม่ยอดเนื้อละเขยเมียจริงตบอ่ะได้เว้ยยอดนี่เลยส่วนใหญ่เอร่าเลยเว้มาทองมูมาเนื้อล้วนเขยเมียเลยสุดจะชาร์ลตัดตัดได้ทีไรถ้าส่วนตัวหาดูอีพี่นี่ได้เว้ส่วนดูตัวมาหูได้ดอกมาเว้ตัวตัวตัวเมียจีลูยูซาทำไมส่วนใหญ่เลยเว้เอาเสียได้ทีพอได้ทีวันนี้ งาหูยังล่ะตูหูยังล่ะตูโลยูยิงบาดได้ที่งาโลยูยิงใครเมียเลยโลยูยิงแต่ส่วนได้ที่เป๋เป๋มาไม่รู้เส้นซาจีอุดวยเป๋เป๋มาไม่รู้เป๋เป๋มาไม่รู้เป๋มาไม่รู้ได้ที่เดี๋ยวนบีมาเว้นยานี่นะเดียวนบีมาเว้นยานี่นะลูกอ๋อบรรลุยูอาเมเล งามหอบูยุ่งนะจะได้ยินไหมเอ้ยยุ่งนะเอ้ยยุ่งนะฮะบรรลุตบอนเนี่ยเช่นนี้จ้าวจู
ဖြစ်နေတယ်ဘယ်လိုဖြစ်နေလဲမဟုတ်ဘူးအေးဒါဆိုလို့ရှိရင်ဥပမာနဲ့ဘေးလိုက်တဲ့အခါကျတော့ဘာလို့လဲဆိုမာဟာမာနဲ့မှာရှိတယ်အရိုက်ခါအရိုက်ပဲအပြင်မှာရှိတယ်ပုဂ္ဂိုလ်ဟာပုဂ္ဂိုလ်ပဲအရိုက်ခါအရိုက်ပဲဒါဖြင့်အရိုက်တဲ့ဟာမာမဟုတ်ဘူးပုဂ္ဂိုလ်မဟုတ်နော်အပြင်ကဟာ မန္တေဟာအရေးမဟုတ်ဘူးအဲ့လိုဆိုတဲ့အခါသူနှစ်ခုကွဲဒါဖြင့်အဲ့ဒီမှာအပြင်မှာရှိတဲ့ပုဂ္ဂိုလ်ရဲ့အရေးမန္တေပါလို့သွားပေါ်ရတာလဲလို့မင်းအကြောင်းတိုက်ဆိုင်လို့ဘာတိုက်ဆိုင်လို့လဲမန္တေမှာရှိတဲ့အရေးနဲ့ခန္ဓာအပြင်ကပုဂ္ဂိုလ်နဲ့သွားပြီးတဲ့နေတာအကြောင်းနှစ်ခုတဲ့တော့အကျိုးတစ်ခုပေါ်လာတယ်ဘာလဲလဲဆိုအရေးဆိုတာထွက်လာတယ် ပါလေလေဆိုအရေးဆိုတာထွက်လာတယ်ဘာထွက်လာလဲလေဒါဆိုအကြောင်းကြောင့်အကျိုးဖြစ်တာပေါ့ဗျာကြီးနေတဲ့ဗတ္တတုတ်မာငအကြောင်းတစ်ခုအပြင်မှာရှိတဲ့အရေးပုဂ္ဂိုလ်ကတစ်ခုအဲ့ဒီပုဂ္ဂိုလ်နဲ့အတွင်းထဲမှာအဲ့ဒီပါလို့ဆိုမာရဲ့အကြည်နဲ့နှစ်ခုတဲ့လိုက်တဲ့အချိန်ကကြတော့အရေးပေါ်လာအပြင်ကပုဂ္ဂိုလ်အရေးပေါ်လာတယ်ပေါ့ ဒါဆိုဘာကြောင့်ပါဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်ဒါဆိုအကြောင်းကြောင့်အကျိုးဖြစ်တယ်လို့ယူလိုက်တယ်ဆိုရင်အကြောင်းကြောင့်အကျိုးဖြစ်လဲလို့ယူလိုက်တယ်ဆိုတတတတိတ်တိလဲခင်းသွားလွတ်သွားမာနဲ့အရက်ကဒီနည်းမှုရှိရလားတဲ့တဲ့အထင်တော့ရှိနေတာပေါ့မတဲ့တော့ဘူးဆိုရင်အကြောင်းနှစ်ခုမတဲ့တော့ဘူးဆိုလို့ရှင်အရက်ဒီရှိသေးသလားပျောက်သွားသလား ဟေးအဲ့လိုပဲပေါ့အကြောင်းတစ်ခုဆုံးမှအကျိုးတစ်ခုပေါ်တာအခုလဲပဲထုံနေတူဆိုတာပဲပေါ့ကိုခန္ဓာကိုယ်ကနေပြီးတော့ဒီစိတ်နဲ့ပတ်သက်တဲ့အပိုင်းကိုပြောချပါစို့ရှင်းသွားအောင်နော်ဟာအတန်အာယုံကြားတယ်ကြားတယ်ဆိုငါကကြားတာလားသူကကြားတာလားယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါကကြားတာလားအကြောင်းတစ်ခုပေါင်းလို့အကျိုးတစ်ခုပေါ်တာလား အကြောင်းတစ်ခုကဘာနဲ့ပါအတ္တအာယုံနဲ့နာအကြည်အဲ့ဒီနှစ်ခုတိုက်တော့ဘာစိတ်ပေါ်ပေါ်တဲ့စိတ်ဒီငါဟုတ်ရဲ့လားသူဟုတ်ရဲ့လားဘာကြောင့်ပါပေါ်တယ်ဘာအကြောင်းပါအကျိုးယုံအကြောင်းနာအကျိုးရှင်းပါပြီဥဒွေးရရှင်းလား တော်စင်အဲ့ဒီမှာအတ္တအာယုံကလည်းအကြောင်းနာအကြည်ကလည်းအကြောင်းအကြောင်းဒီတခြားလားယုတ်တရားလားအတ္တအာယုံကလည်းယုတ်တရားနာအကြည်ကလည်းယုတ်တရားယုံနှစ်ခုတိုက်လိုက်တဲ့အခါကျတော့ကြာစိတ်တစ်ခုပေါ့မာနဲ့ပုဂ္ဂိုလ်နဲ့သွားတဲ့အခါအရိုက်ပေါ်လာတယ်လို့ပဲပေါ့ရှင်းတယ်နော်ဒီဥပမာလားအာ သူနေသူစားပဲနောက်ပြီးတော့မှအနာအာယုံနဲ့နှာခေါင်းကိုယ်ကဘယ်ပြောတော့ဘောခဲပြီးထက်ကထက်ကပြောနေရိုးသွားပြီပြောတာပြီအနာအာယုံနဲ့နာအကြည့်ဂျိတ်ဘာစိတ်ပေါ်အာနောက်ပြီးတော့အနာအာယုံနဲ့နှာခေါင်းကြည့်နေတိုက်တော့ဘာစိတ်ပေါ်ပေါ်တဲ့စိတ်ငါဟုတ်ရလားဘာကြောင့်ဖြစ်နေတယ်ရှင်းတယ်နော် ဟာနောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့အယတာနဲ့ရှာကြည့်နဲ့တိုက်တော့ဘာစိတ်ပေါ့စားစိတ်ပေါ့ဟောနောက်ပြီးတော့ခန္ဓာကိုယ်အဲ့ဒီမှာထိတွေ့เสียအပြင်ဖုတ်တပအာယုံတစ်ခုခုအခင်းအကျင်းဘာညာစသည်အချင်းပေါ့အဲ့ဒါတွေနဲ့ခန္ဓာကိုယ်အကြည့်နဲ့တိုက်တော့ဘာစိတ်ပေါ့အော်ပေါ်တဲ့စိတ်ငါဟောက်ရလားအရေးကြီးတယ်နော် အဲ့ဒါဆိုရင်ခန္ဓာကိုယ်ကကြာကြာထိုင်အထက်ကညောင်းနေညာတွေကြိုက်တယ်ခဲတယ်တောင်းတယ်တင်းတယ်မပေါ်လောက်လားအပေါ်ကခန္ဓာကိုယ်ဝိုက်အလေးကြီးကချမ်းပြင်အပေါ်အမှားပေါ်မှာကြာကြာထိုင်လိုက်တဲ့အခါသွေးလန့်လေလန့်နေရနေပြီးတော့လွတ်လွတ်လပ်လပ်သွားခွင့်မရတော့အကြောင်းပေါ်လာတာကဲခဲညောင်းညာတောင်းတင်းအဲ့ဒါကတခြားလားအတိလားဘာအတိလဲဂါယဝိုင်းနေအတိပြောဆိုရင်မလို့ ယုံတစ်ခုတိုက်လို့စိတ်တစ်ခုပေါ်ယုံတစ်ခုကအကြောင်းဒီစက်ကအကျိုးအဲ့ဒီထက်ပိုရှင်းတာကအတွင်းထဲမှာရှိတဲ့ဓမ္မယုံ
Tamayonga nebido ma, di man led the lobo. Manene jaga deoke bibi, no? Tamayonga erima, di chile ma, dune dere ejegu porare. Ma dere ejay, mabo, dere ejay, porare ma mega. Manene jaga uma bega bile. Ke, kuane, erago, due, ubumane, a duinega, bane, du the led, yoni do. Manatika rabo, no. Nalongwe mane, nalongwe ma. Yosa? Ho, do a doing nega ni video. Nalongwe lo suyade, yoni do manatika daga, take jichi. Tatum Buddha, Payashin and ni video. Buddha de the naroma, edima, gugu, angugu, chiachin, a chong yin di badelezo. Manatika rabo, mudide. Yoni do manatika rabchi, and gugu zake him headed. Ayoni do mana digara, nalong do maya, angudu zeke mede, diluviorano? Amyadi, yadi, yadi, hotare, payadi the nama. Aduda duedo, we better not look at Tony de Akajado, Kudu Agudulu, Tony de Adongo, Pele Bidoma, Bluzoma male, Lusu de Akajado, Kili dane, Nianlo diluzoma, Bob. Maneva? That's when nalong do maya, Gili da, Chete, Bob. Nalonga mine, ah, Nalonga marane, mana neha, below Uma Viam, below Satema, below Dia Malezu, Nalonga mine, Dinyao, Hope. Nalonga mine, Taga, Nalonga mara, Dinyago, Hope, Nalonga mari. Ha, maybe I may be on my balazo, Nalonga manezo. Kanda go, hoting me. Yonan Naba Kanda Naba go, a hoting naga, Nalongwe ma. Ho, didn't that go a hoting naga? Nalongwe ma. Divi lahi. Anago dema, Nyagado, Edima. They are the Mishibusu. Kanago ma, did the cuckoo machita. So baso, Mano winnie, a good Tamayong Bongye bola. Mano winnie boma, Nyan Tainta. Oma, did you not need a posuda? Bebo man yan tang ma, bibi in the laser. Mano wingy boma, yan tang name. A good do the kaya nupa than I shoot it, so that lebe. Kuma, majin jet, did it a better. Kaya nupa than I shoot one year. The beauty of you shooting it. A young nunyan tang we be a genie shinning it, the tie of one. Mano wingy boma, yan tang lu yabi. Edible man, yan tain, edible man, yan tain name, who ye, Balawada led, Yoni domana digara. Say, ule muliga, a twin ego, a maid and let her, a mom. A twin ego, let her, a cajado, jilin, shinlin, made it, boma, a di, on legiana. But no winning boma, yan bibi, tain made it, kajama, edima, so winning, get kaluyada. But no way in Boma, near Matangan, they lose, so winging, Loma, Madiba, Dagon, so winging, Shima, so winging, Machikin, Lose, but no way in Boma, Nyan Tangan, there, is he Chinsia, Beboma, Nyan Tangan. That's when Bayeji, a little, Nyam Shipoti, Manadigara, Yeti, Yomi, though, Manad. Manatigara lo vio un emabibu usase. Yo ni do manatigara ye, ayo ni do. Elo si dira, si dira. Nyan tain nain yen tain, ma tain nain yen. Eri ma nalong duen ma vang. Dino balero, yo ni do manatigara ne, adwe nevo se ule se ulera u biora no. Manatigara sura te chala se ulera biora lai. Se ule, adwe ne le, nyan si me po. Api le, gile da si ma po. ရှင်းသွားပြီရှင်းသွားအိမ်မန္တေရာမြတ်ကြည့်ပါလားတက္ကမကြီးတွေထက်တက္ကမကြီးတွေကမြန်မြန်လောက်တရားနဲ့ပြိုက်တာနဲ့နီးစာတော့ကြောင့်ရှိတယ်ဘာလို့ပူပန်တက်တာကိုဦးဗျညအဲ့ဒီအခါကျတော့ဘာလို့ပူကပါအာသာအတွက်သမီးအတွက်ဟာယောက်ျားအဲ့လောက်မကြောင်းကြတာဘူးသူကအကုန်လုံးသူ့တာဝန်ယူတာတမှုရောက်သွားတော့ဟိုကငါငငယ်ချင်း ตุเองเป็นว่าตะกาจีก็หนีตัดเลยตะกมะจีก็อย่างเสียหลุดล่ะโหหาหลุดแล้วดูหลุดเว้ยดีอ่ะหลุดแล้วดูหลุดเว้ยนอกดอกตะกาจีอ่ะบ่ตะกาจีไต่ทะโคนน่ะเว้ยตะกมะจีก็อารมณ์ตาวงอยู่ไว้ส่งเยอะกว่า
တပည့်တော်ဘာလုပ်လို့တပည့်တော်လုပ်ရင်စိတ်တိတ်မကြဘူးဖေ။သူကသူလုပ်ရမှာလေ။စိတ်တိတ်ကိုမကြနဲ့။ဒါပေမဲ့တပည့်တော်တစ်ခုကောင်းပါလေ။မနေတတ်တဲ့လူလုပ်ဖို့ငါတော့ဖိုးဆိုင်ပဲ။တကယ်နှလုံးသွင်းမှန်တာ။မနေဟိုကတော့လည်းစိတ်တိတ်မကြ၊ဒီကလုပ်လို့စိတ်တိတ်မကြ၊သူနဲ့ပြန်ယူသက်လုပ်ကြည့်ပလား၊ရန်တွေးလာမှာပေါ့။အဲ့ဆိုကိုမဆိုးတော့ဘူးလား။တမှုမဟုတ်ပါဘူးကလေးမှာကလေးမှာအိမ်မှာဆုံးကတော့အဲ့ဒါလို့ဆိုမနေတတ်တဲ့လူကတော့လောက်ပေါ့ငါကတော့မနေတတ်တော့ဖူးဆိုင်နေအဲ့ဒါဘူးကြီးဘူးကြီးဘူးကြီးနေဟိုလူအတွက်ဘူးရဒီလူအတွက်ဘူးရဟိုရလည်းသူမလောက်မှဒီရလည်းသူလောက်မှသူလောက်မှသူလောက်မှသူနဲ့ကြည့်ရအဲ့ဒါငါလောက်မှပြီးမယ်ဆိုတဲ့အနေထားပေါ့နေရအလုံးကိုယူချင်တာဖေလောင်းခံပြီးရောပဲတက်တက်လုံးလုံးကျွေးပလီရောပဲဒါပေမဲ့တကမကြီးတွေသဘောမပေါက်ဘူးအဲ့ဒါတရားမလောက်တဲ့ဟာဟိုကတွေ့ဘူးကဒီကတွေ့ဘူးကတခါတရားကြအဲ့ဒီမှာမလောက်လေနှလုံးသွင်းမှာတခါကြီးရတော့အဲ့ဒီခေါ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 သူကရှေ့ရေးတွေ့ပြီးတော့အာသာသမီများကြီးလာခင်နှလုံးသွင်းမတာနှလုံးသွင်းမတာမန်ထောင်လွဲလို့အယူဆိုင်ပေါက်တာရှင်ဒါပူရှိနေမန်ထောင်လွဲတော့ဘာဖြစ်တယ်အဲ့ဒီနဲ့ယောနိသောမနတိကရကမတည်သာသမီတွေကအခုငယ်နေသေးနောက်ကြည့်လိုက်နော်အခုအရှင်ပြေအောင်မစင်စားဘူးနော်ဟာသာစင်စားလာတယ်မနတိကရများနှလုံးသွင်းမပြီဆိုမန်ထွန်လွဲ့နောက်ကကျန်သာသမီကြည့်လိုက်နော်ဘလူးသူ့ဘွဲ့ရအောင်ကြောင်းထားပြရအောင်အဲ့ဒီမပြီးသေးဘူးဘာလုပ်ပြရမလဲဆိုနော်အိုးမင်္ဂလာဘွဲ့ရလုပ်ပြရအောင်ဒါရင်စင်စားဟာတော့ကြတော့အမွေရခွဲပြရအောင်မှာ။အိုးတွေးတွေးနဲ့ဟာသာသမီးရဲ့ကြည်လာပဲ။အဲ့ဒီမှာအိမ်ထောင်ကြပြီးသူသားကအပြူတော်မဖြစ်သေးဘူး။သူပြူတော်မဖြစ်သေးဘူး။သူစဉ်းစားပလိုက်ပေါ့။ဒါနဲ့အဲ့ဒီအချိန်ကကြတော့သူစဉ်းစားပလိုက်တယ်။သူသားအကြောင်းကြီးကိုခုမှခလေးသက်သာရှိတဲ့အော် not ဒီဘွဲရတဲ့ဒီစဉ်းစားပလိုက်တာ။ဟာအရှင်မပြေခဲ့သည်ရှိတော့ဆော့တွေးနေသာသမီးကထားလို့မရရင်အကယ်၍များဖိုးသမားနဲ့ပေါင်းမိခဲ့ရင်သာသမီးတော်ပြည့်စည်ရချည်ဤအဲ့ဒါဆိုဘယ်လိုထိုင်ရမလဲဟာကောင်းကောင်းမမှုဘယ်လိုထိုင်မယ်ပေါ့မန်ထောင်တဲ့တာလားလွဲ့တာလားအဲ့အတွက်အဲ့ဒီအတွက်ဟာသာသမီတွေကိုဘယ်လိုဆောင်ရှာမွေးမွေးပြုရမယ်မင်္ဂလာဆောင်ပေးရမယ်သာသမီအမွေဖွဲ့ပေးရမယ်နောက်ပြီးကြတော့မိကလေးကပါလာလိုက်ပြီသူသားကကလေးပဲရှိသေးတယ်မိကလေးကပါလာလိုက်ပြီအော်အဲ့လိုဤသာဆိုရင်ငါအလုံးဒီကောတော့ဘာမှမသိဘူးသူကတော့တခေါက်ခေါက်အိုက်ကိုတည်းအလကအာအကူတူပါနဲ့မန်ထွန်လွဲလို့အယူဆိုင်ပေါက်နေဟိုမှာအောက်မှာဖုတ်ဆိုင်နေခေါက်ခေါက်ခေါက်တူအိုက်နေတာလေအောက်မှာအဲ့လိုကောင်းကောင်းမင်းနဲ့သူကသူစပယ်ရှယ်အရှင်ပြေးနေတာဟိုမှာတော့အကူစုကအလိုလိုပွားနေတာကြည့်တိလေသာအလိုလိုထူးနေတာတခြားလားမန်ထွန်လွဲတာလားသူကပဲအယူကိုအောက်တည်နေတယ်သူကသူကတော့အကောင်းပေါ့ဟွာဘာမှနားမလဲဘာမှလည်းမသိဘူးဘာမှလည်းကြောင်းကြမှုလည်းမရှိဘူးတောင်းတတာလည်းမရှိဘူးလူသာလူဆူရတယ်နွားတာသူကနွားဖြစ်နေတာမသိဘူးဟုတ်ကလားမဟုတ်လားမာထောင်တဲ့တာလားလွဲတာလားပဏခါလောထောင်ဘူးတော့မာထောင်လွဲတော့ကြည်ရင်ထဲမှာဘူးလာတယ်ဟိုကြောင်းတွေးသားသားတွေးပြီးသူသမီးကထတွေးလေသေးတယ်တွေးလေလေသားသမီးအကြောင်းစီးပွားအကြောင်းတွေးလေလေသူယောက်ျားမကျေနပ်လေလေပဲသူကအယူတမှုသားဆိုရတယ်သူကတော့ဟုတ်နေသေးတယ်ရောင်ရောင်ဟိုမှာအေးစစ်အဲ့လိုဒီရဲ့နူးလာပြီဟိုကတွေးလို့မပြီးသေးဘူးအဲ့လိုကိုမပြောနိုင်ဖြစ်နေတာတခြားလားအယူဆိုင်ပေါက်တာလားပေါ့ချင်းသိမ့်ပေါ်တာလမ်းမှန်ထောင်လွဲလို့လားမန်ကောရတဲ့အယူတယောက်ပြောလို့တတိရလာပြောလို့တတိရတယ်ဟုတ်ဥပလာရေးဥအိမ်မောင်ကပြောနေနဘေးကနေငါနားထောင်တာအရင်တော့ကမန်ကောင်းကောင်းမပေါ်သေးတဲ့ခက်ဒီတုန်းကမန်ကောင်းကောင်းမကြည့်ရသေးဘူးနဲ့တူတယ်အဲ့ဒါနဲ့ဒီနေ့ကျတော့အဲ့ဒါလူပြူကြီးနဲ့အပြူကြီးအသက်40ကျော်ကအိမ်ထောင်ကြကြတယ်တယောက်တယောက်လည်းအရာချစ်ကြချစ်ကြတဲ့အခါကျတော့ဘာလို့သူ့ငါးစိတ်မချငါသူ့စိတ်မချတနေ့ကြတော့မာအမောက်လိုက်ကြတယ်မာဝိန်းဝိန်းကြတယ်ကောတီဟင်ဒီနာမ
Malajana, that do ye da hopshima. Do no money them do. Do ye da hopshima. And then do your job that young be. Tashi, ye da homola. Pay my leg, my G. Dimaji, Damo, ni ye da hunganda, so swim. Tu popo ram diu sakne ji bi dan cha tha ni ma bo nga thien ya bon jin le zo ni ma ma min bu go phit nai le le da le saka dot dot tat le u wei mo u bla da pe bi le pe na ta ko cha la rong nong diu du byo pya da nga byo ta ba bu du byo lu byo da ba a ra ba lo le zo ma ji no cha do le mya ni yo yan twei da yan twei le kha cha da yan twei le kha ywa ตะจี้สิยอมป่ะยาตะจี้ส่งกลับไปป่ะยาตะจี้อ่ะแกตะดงนี่เนี่ยเพียงอ่ะยาตะจี้อ่ะแกตะดงเนี่ยที่อ่ะแกตะดงเยอะล่ะหมอดูรู้สิซั่วเลยสิเนี่ยยาตะจี้ก็ไปတော့มาติมาเลยโอ้ตุ้มไม่มามาให้แกไม่จีน่ะพูดเลยตะจี้เนี่ยติมาตุ้ยซะห่อเลยตุ้ยสิเนี่ยจีไปซะ มองบ่ติจิก็มาจิถ้าก็ตุยซะงายซะลงเบซะมาเนี่ยเมนโตตับปุ๊จิอ่าถ้าก็งาโตจ้องอ่ะเปลี่ยนดอมหมู่ตัวได้เสียดออุณณดียะปุ๊เดี๋ยวหลุดตะดียะล่ะลูกมาจ้องตะดียะล่ะกองๆไม่ตีดอมันตะฉะเนี่ยเอาชอกนี่นะจิ มามันมีผู้ด่ากูเปียเนาะตุ๊ดตะตวยอ่ะดอมีผู้ดิถ้าใบแม้ลูกมามาถอนตับปุ๊ถอนฉินเล้งฉอถอนเลยตุ๊ดไปถอนเนาะกูย้ายบ่มาบ่กูไปถอนเนาะกูย้ายบ่มาบ่ฮล่ะถ้าซั่นก้องมาดิซ้อๆหน้าตรงมาเปียเดอตุ้ยแท้มาตุ๊ยอกจ๊ะกะไอ้นี่เลยตุ๊ญูติมีอ่ะบ้ามาเลยไม่ติบ้าเลยน้ำไม่เลยตาติมีนี่ด้วยเลยตะเส็ดมาบ่ปูตาว ถ้าสมมาถอนเตะล่ะล้วยล่ะล้วยတော့จีหน้าหมู่ยาล่ะละตอกาဖြစ်လာတာล่ะနှလုံးသွင်းမတာကြည်ဟုတ်လားဘာဆိုသူလို့နှလုံးသွင်းတာကိုဗျแกကြည့်ပေါ့ခုခုခုငါကတော့ဘယ်လိုလောက်ရတယ်သူကတော့တိုက်ကြည့်တယ်ရဲ့မန်ထောင်လွှဲတိုက်ကြည့်ဖြစ်တယ်ပြောစမ်းပြောစမ်းအာအတွင်းကနှလုံးသွင်းမိုင်းပေါ့နှလုံးသွင်းမိုင်းပေါ့နော် तू मालो नलों तो ऐरा दचाला ऐरी मा टाइची पे लाता लाई के ऐरा का तो अभी है हाँ ब्योरे उपमा ब्योरा ना तू अटूट थे माँ जी पंजे लेरे ठेन लारे पंजे लेरे ठेन लारे मनोविज्ञ बो न्यान ठेन थाने अच्छे मा ठेमी जी शिने यावेदिया मा बो जी शिने दे यावेदुइरा दचाला मनोविज्ञ लाई ऐरी का ने पंजे लेरे जी तबोंबी तबों पोलारे प्यावारे पोलारे प्यावारे दिलुमिशुला हाँ ऐरा गो बोंये गो अहोटिंग ब्लेबी सुनो अद्वैप्यावार बोंये गो अहोटिंग ऐरा दचालन नलोंगे माना हाँ दीवे गो लेठा में हाँ होपे लाइक द्वारा अद्वैंगो आयों दिवा में हाँ अद्वैंग लाइक द्वारा आयों ना गो लाइक द्वारे का बदुले मुखा� ไวปันลาตะเปียวเจียงให้มั้ยไวปันลาตะมาติญญะไวปันลาตะสัตตะไวปันลาตะเตฐิไวปันลาตะเปียวเจียงให้มั้ยติญญะไวปันลาตะสัตตะไวปันลาตะเตฐิไวนะลงเตมายไวปันลาตะဖြစ်သွားတယ်ဒါဖြစ်သွားไวปันลาตะဆိုတာติญญะสัตตะเตฐิဘသူကအဓိကလဲဆိုတဲ့အခါติญญะ ကိုတနေ့တုန်းကတခါပြောပြီးပြီနော်ဒါပေမဲ့အခုထပ်ပြောနေတယ်အထပ်ထပ်ပြောမှရတာမို့လို့ကဲအဲ့ဒီမှာသူကမူလမနောဝိညာဉ်ပေါ်မှာဉာဏ်ထိန်တုန်းကတော့ယောနိသောနာရမနတိကရနှလုံးသွင်းမှန်လို့ဉာဏ်ဖြစ်နေတယ်ပုံရိပ်လေးပေါ်လာတဲ့အခါကျတော့နှလုံးသွင်းမှန်သွားမှန်သွားတဲ့အချိန်မှာဘာဖြစ်သွားသလဲဆိုတော့အတွေးဖြစ်သွားဖြစ်တဲ့အချိန်မှာဘသူလဲ့ပြီလဲဆိုတော့ပညာလဲ့စားမှုခံရပြီ
Baleza mukhan. That's why mano wenye ne so wenye pshetwa. Do you understand? Mano wenye ne so wenye pshetwa de akajado. Eri so di machina da duye lova so. Have you thought of it? She on the tachale zara la dinya lahe. Dinya ga yu yu dinya la wai malada dinya la. Bola raga ba bola re. Pongye bola. Pongye di tachale la tamayong lahe. Pongye go ahouti on le zara tu ga dinya. Dinya leble ba pshetwa. Take chi pshetwa. Have you thought? Tinaga ayong bolare ayong bongye ko matu tiyo lep leita. Yay miye la. Katika tao yay miye la. Yay miye no. Usan suyita po po de no. Ke eri bongye bolare echein ma bongye ko matu tiyo lera badule. Tinaga ama waikman la zaka ama Wei bang lada sura popo pia na mama juni mio le sada ada ada tu ama mana bobia pamara leh ama mana ide cina jadu ini majune ama cikambi ahokin leh teji tercela teji lah tinjaga le sade mana hau ma on le papa nyanya dudu di huhu di di dia Era ahokin nada lah, tadi. Dan ini pungye ini pola lah. Yun ayon itu mana tiga raga jadi dong apa yang menowinya dema. Kini dia nubia datangkan YouTube beda. Siapa lah eh? Nada deh, no? Era jero eri ma balas. Nalung tu yang mare dua cahoh. Eri ma balas. Di winya dema si nede. Temajon pungye ini portal lah. Era dinya ga lep leita ama ma on lep leita ama ma re hai go ama lo yu sa da ga taichi dasen dinya saita taichi tong khu lep lai bi bo bya tong khu lep lai de a kha jet do ba shit de le so da a kha dana mana taichi yo san hi ba na Tanah mana tadi sudah bah bensa daya lokau balik. Bah bensa sudah tandra nego cedat. Tandra nego cedat deh sudah. Ho apa yang mana cedat mau bu adui deh macet. Ide macet ya. Tazu yang ti lo mana ini nobu adui sih tuai si tuai. Tandra si deh so area sara. Ha tandra isi leda ho tandra ne di tandra madu. Ho, ada buah ka, pari fikir eh, pari fikir eh, pari fikir eh, sudah ka. Era ka, anak merdeka, tandra, apa tandra balik? Aku jado, kisah mama si bonir eh, kanda, tandra, pawat tandra, pawat tandra, apa tandra leh? Anak merdeka, tandra ye, pawat tandra ye. Kalau nabi gua onale, no? Tiada ka, anak merdeka, tandra utia sulu. Meow, tangwe ka bayi ulu ya le, no? Tu tanda masih ni le, tanda ka, pawai tanda, pawai sura segelung mah, sih lo deh biar. Hari sih ni jadi le tu, kanda ayat na, dadu ye, sih semabja, sesa si boni dah go, tanda, pade le? Kanda ayat na dadu ye, sih semabja, sesa si boya go. Tandra, oh, ada jomblo, bawa tandra, tabiora, ho uzuka sureha, du dama biomilo, bawa tandra, silia, pria, udesu, punji mesukong, ada ka bawa tandra, bawa tandra, di tandra, biora, no, oh, di aku lesi pibo ni deh, dah bawa, bawa sura, dah calap sisin lah. Bayam sisi, kanda ayatna da tesa, pada isa temu batunnya, sesa leba yago, tandra bawa tandra lu kau ni deh, no? Aku ji bongye liri bolare, eragu dinya lega lele ide, tadi ka ahotin, tino bapshe telesu, dana mana tadi, di ma manowin ye ni, sowin ye, macam tu. Tadi tu,
ဟာပုံရိပ်ထဲမှာအဲ့ဒီမှာဘာဖြစ်သွားသလဲအတွေးဖြစ်သွားဘာဖြစ်သွားလဲတွေးတာကစောစောနာတော့ငါသူယောက်ျားအိပ်ပြောနေလို့သူမရကအိပ်မပြောတဲ့ဟာတွေးနေတာဒါပဲတဏမာနာတိုက်တိတဆိုဘာဖြစ်သွားတန္တရာရှိသွားတယ်အဲ့လိုတော့မပြောလို့ဟုတ်လားဘာဖြစ်သွားတယ်လဲတန္တရာရှိသွားတယ်အတွေးစဖြတ်လို့မရဘူးတခုပြီးတခုတခုပြီးတခုတခုဆက်သွားတာ ကူးလူဆက်ဆက်သွားတာတခုပြီးအတွေ့တခုနဲ့အတွေ့တခုအတွေ့တခုအတွေ့တခုကူးလူဆက်တွေ့သွားတာအဲ့ဒါကြောင့်မလို့ဆိုက်ကူးတယ်လို့ပြောတာဘာကူကြည့်ပြီးကူးသွားတာလဲဓမ္မယုံပုံပြည့်ကြည့်ပြီးကူးသွားဟဲသူဘူးရှင်နဲ့ကူးရတာလားတိတ်တိတွေကသဒ္ဒါဆော်ပေးရတာလားတင်ညာတိတ်တာတိတ်တိလို့ကသဒ္ဒါဆော်ပေးရတာသဘောပေါက်တယ်နော် ကောင်းပါပြီအဲ့ဒီအချိန်ကကြမှာစိတ်ကတခုတခုတခုအဲ့ဒီမှာအာယုံကိုအချိန်ပြုတ်ပြီးတော့မှတခုတစ်စိတ်နဲ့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 ကူးလူဆက်သွဲသွားတော့စိတ်ကူးအဲ့ဒီဘက်ကနေပြီးတော့ဒီစိတ်ကူးကယွယွမဟုတ်ဘူးရင်လို့သွားနေတာအဲ့ဒါကြောင့်စိတ်ကူးရင်နေတဲ့ခုမှမသိတော့တယ်နင်တို့တကယ်လုံးပြောနေတာစိတ်ကူးရင်နေဆိုတာလေရင်နေတူတယ်ပေါ့ရင်ဆိုတာစီးရင်လိုက်ပါသွားတ
ဆိုင်ကူးရင်နဲ့ရင်းဆိုတာစီးပါရတဲ့အမျိုးဖြစ်လို့ရင်းရှင်းတယ်နော်အဲ့လိုဆိုရင်အာယုန်နေသောမနာတိကရာကိုအကြောင်းခံပြီးတော့ဘာဖြစ်တယ်ဥစ္စာလဲထပ်ပြောလုံးလုံးမရောက်လေအဲ့လိုလုံးလုံးမရောက်လေနော်အသင်ညာရယ်စိတ်တရယ်တိုက်ကြည့်အဲ့ဒီပြီးတော့မှဘာဖြစ်တယ်အတွေ့ တွေ့ပြသွားတာတခြားလားတဏမာနဒိဋ္ဌိဝင်သွားတယ်လိုက်ဒါဆိုအတွေးစာဖြတ်လို့မရတော့ဘူးအရှိအတွေးတော်တော်လေးကြာတရားမှမရှိဘူးနော်အဲ့ဒီနေဝင်သွားနေကြတာဒါဆိုတန္တရာအမြဲတမ်းရှင်းနေတာဘယ်တော့မှဒူရာမရှိဘူးဟုတ်လားအဲ့တန္တရာရည်ရင်ကြောမျိုးပါတယ်ဆိုတာအဲ့ဒါပြောတာရှင်းတယ်နော်ခက်ကုန်းပြီအဲ့ဒါနှလုံးသွင်းမလုံးလားမလုံးလားဒါဆိုခန္ဓာအမှန်တည်သေးရလား မသိတော့ဘူးစောစောနဲ့တော့နှလုံးသွင်းပိုင်းအပြင်ဝဲဆက်ရောက်သွားတော့ဟိုဟိုတီးတီးပါးပါးများများအဲ့ဒီတော့တွေးရင်တွေးရင်နဲ့အဲ့ဒီစိတ်ကူးရင်ပြီးတွေးရင်တွေးရင်နဲ့စိတ်အေးချမ်းလာတာလားပူလောင်တာလားအခုကတော့အရှင်ပြင်းနေတယ်နော်ရှင်ပြင်းနေတာမိထားပြီးနော်ဘယ်လိုဖြစ်ခဲ့ရင်ပညာဖြစ်ခဲ့ရင်ဟိုလိုများဖြစ်ခဲ့ရင်ဒီလိုများဖြစ်ခဲ့ရင်တွေးပြီးတော့ပူလာပူလောင်လာတာသောကပရိဒေဝဒုက္ခ
ကျောင်းသူနှလုံးသွင်းမာရာမာန်ထောင်လွဲတာအယူဆိုင်ပေါ်မာန်ထောင်လွဲရင်အယူဆိုင်ပေါ်အယူဆိုင်ပေါ်တော့ဘာဖြစ်လဲတော့ကရောက်တယ်ပေါ့ရှင်လိုက်ကဲအဲ့လိုဆိုတော့ဒီနှလုံးသွင်းမာညံဖြစ်အောင်နှလုံးသွင်းမာမာနဲ့နှလုံးသွင်းကြပါစို့စိတ်ကိုမနှုတ်ဝင်နေပေါ်မှာပြီးပြီးပြင်းပြင်းထိုင်ရတိတခြားတော့တိလိုက် ဟာချက်ချင်းအပအာယုံလာတဲ့ရင်ချက်ချင်းတိပြန်ထိုင်သွားမယ်ဟာအနာအာယုံပေါ်လိုက်မလိုက်စင်းနဲ့ချက်ချင်းမနှုတ်ဝင်နေပေါ်မှာပဲပြန်ထိုင်သူ့ကိုအဲ့တဲ့မဟုတ်ဘူးအိမ်တဲ့သဘောမျိုးနဲ့ထားမယ်မနှုတ်ဝင်ရင်စက်ကအိမ်တဲ့အခြားတစ်ပါးစိတ်တွေကအဲ့တဲ့ရှင်းလားဒါဆိုတော့အိမ်တဲ့စက်ကဝင်လေထွက်လေလားမနှုတ်ဝင်ရင်လား ဘာလို့ဒီမှာထိုင်ရတာလဲဒီမှာထိုင်မှာစောဝင်နေလို့အမိဖားတာအရှင်ပြေတယ်ရှင်းရလိုက်ဒါဆိုရင်အပြင်ကနေအာယုံတိုက်တင်းသိစိတ်ပေါ်လာရင်ဈာစိတ်ပေါ်လဲချက်ချင်းသိချက်ချင်းပြန်ထိုင်စောင့်ရှုတယ်နေထားရောက်တော့နော်နောက်ပြီးတော့ဒီပြည့်ဒီပြည့်နောက်ပြီးတော့ဘာလို့လဲဆိုအနာအာယုံပေါ်လို့ဘာစိတ်ပေါ်နာစိတ်ပေါ်ရင်လဲချက်ချင်းသိချက်ချင်းပေါ်ဟာစားစိတ်ကြတော့တို့မနေနဲ့စားပြောမယ်လို့ပြောန
นี่ดาตนายจาไว้ไล่มาเลยห่อมาเด้อ๋อไล่มาเลยห่อมาเด้อวันตัวคงก็ต้องเลยสุคุณน่ะต้องว่าอุณัติยะอุณัติยะอุณัติยะต้องมาบ่เด้อเออซ้าเสร็จบ่ใส่บ่เลยซ้าใส่บ่ได้จังหวะจ้ะเนาะซ้าเลยใส่มาชาบ่อยัดตาเต็มเลยเด้อ
Tin lay the chenga, nearly just let me some time, no? A bionati, a song, Matara. Pure, pure is a lopu bioda chit. A good tabo is in shena, lopu bio. Lopu jada shaboma, yazali tin. Tin lay the cajero. Tamili shabo got in. Tin tin chin tibis. Tame a jata alu madivane. Tame ma basin. Tame sudaka. Pinya Pido D a twin nega walu shipolade a yada we diva a yada ga palules oh sine a yada bo oh sine a yada a yinzumano di lu well queer me no to kune well queer be my alons of my bonsoada to kuzi queer bido oh sine a yada ga ne bido ma pasane wale shaboma yada bolade Yada sura tachala yau la yau beshi de kaya nubatana shudu nyado di yau asida nubatana shure pa gule lebe di yau ijinu shura tige pido hii li taolai de hii li taolai de kajaro soso nado nga tami yada ne hii yada madu tau ke kaya me tami ye ware yada ga sene yada hii taolai yada jado Sure yada palabi bo huane sa no sure yada hulu ho pyo yi lu chu da myu daw ma ho bo at myu bo yada at myu pyaung da no naw pi daw ngayauk ti pa la de kha cha daw sa de yada tu de ya la thami ye yada ne hin yi ye yada ne ngayauk ti ye yada ne ma tu naw hin jo ye yada nga li nga sa lai so nga ye yada ho ma tu daw Hatakajan that or two who don't bad, two who don't so that name, two who don't go samala, yada usamala. Yadaga, cho ching sa pan ka, a yada banabashi. Yajiao, cho ching sa pan ka, a yada chopa. Erago, go yada linego, chudala, kekaboa. Oh, but about Uzoa, Mature, the Bove, Tia. Melodia. Mature, the Bove, Dima, Era, Gwegwe, the Quecha, the Bo. A Chamchi, Achim, Mature, the Bove, you know, Dia, Meno. Tame, Yada, Ne, He, Yada, Maduva. He, Yada, Ne, Hinjoye, Yada, Maduva. Hinjoye, Yada, Malebe, Edima. Eh, yok di yada ne maduba pepo ye yada maduba hala madure the bow keka da bo ha madure the bow keka ha maduro balala so ha hi thami wa de yada le pyaw wa ma hi yada polare hi yada pyaw wa ma hin jo ye yada polare ngayok di sa de yada re chin ne yada re polare elo bo Yada, the Kubia, be the Kubo, the Kubia, be the Kubo. Hala. E the volley, at the volley, Madure, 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 the volley, a gecka. Gecka, baby, so that a cajun. Not just a dow, gecka, maybe, so a yada, daga, chure, yadarila, nane, yadarila, or not with oma, or sade, yadarila, pane, yadarila, quecha. Any ayada, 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 the kuzi, kwekwebebe, kwecha, chanjin name, kwecha. Chure ayada, chine ayada, nane ayada, sare ayada, kare ayada, pane ayada, that the kuchini kwe. Madure the bow, dima, these are kwelu yame. These are kalong matabalero, madure the bow, dima. Nade bula. Nade jeje tuwalalo. Tame Mazar and do that. My Alu don't know where Zara demanded. He doesn't linger cut on me. My Chinese sheet of Mazar. Eh, no, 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 why yet don't have it up? Name, name, name. The Yossi, the Yotta Lady, the Hawk and Blue. Udo Machino, the Hawk and my. Call me. Ayada the kut the kune babshide, madure the mo. Not jama a tease dilame, bing bing chacha dilamo, not dar chine yada, da kare yada, da pane yada. Eh, look, where we have a quay child name, madure the mo, kekame, no?
ဟာတခါတည်းညတော့လေသမင်းဝါခါစကပါလေစီစီဖြစ်တယ်နောက်ကြတော့အဲ့ဒါပြွှဲပြွှဲဖြစ်တယ်နောက်ကြဖွာကြဲကြဲဖြစ်တယ်သမင်းဝါခါစဝါခါလေဝါခါဆုံးမတူဘူးဗျအဲ့ရတာတတိတပြည့်ရော့ရော့ရော့သွားတာအဲ့ဒါကိုအကဲခါရတယ်ဒါကတခြားရှုတာလားကာယနုပသနာရှုတာလားဟေးအရှင်ဆုံးကာယနုပသနာကိုရှုလိုက်အောင်စိတ်ဓာတ်သမားတွေလည်းနော် အဲ့နောက်ကျမှဒီအတိတခုနဲ့အတိတခုနဲ့အတိတခုမတူတဲ့သဘောကိုအကဲခါရတာပေါ့အချိုးတဲ့အရသာကိုသိတဲ့အတိနဲ့ချင်းတဲ့အရသာသိတဲ့အတိတူရလားချင်းတဲ့အရသာသိတဲ့အတိနဲ့စတဲ့အရသာသိရလားတူရလားစတဲ့အရသာသိတာနဲ့ခါတဲ့အရသာတူရလားအဲအဲ့ဒါလို့အရှင်းအရှင်းပြောင်းလဲပြီးတော့ဖြစ်ပေါ်နေတဲ့အရာကိုသမင်းစာရင်နဲ့လည်းပဲနိုင်ပါရောက်အောင်စာတော်စာနည်းလို့ခေါ်တယ်ဥစ္စာရှင် เออเอราซินซายเนี่ยอเตียชุลงไม่อยากไล่นี่แหละไอ้ตริฐาวิริยะใส่พี่တော့ไอ้นี่มาไม่ดูแล้วตะโบอแก้ขะดีตะนี่ก็ไอ้หลอกไปอย่ามาบ่นอกตะนี่ยောက်เนี่ยอาคาจะတော့ตะคู่เนี่ยตะคู่ไม่ดูแล้วตะโบเวเวตะขาก้วยๆเปียๆอแก้ขะบ่ฮอดตอนเย็นๆเย็นๆเย็นๆจะတော့กวยเปียลาบีบ่ฮะกวยเปียลาบีสุดแล้วอาคาจะတော့ไอ้นี่มาบ่แล้วไส้ตันุปัตตนาโหชุดาบ่ ไส้กูสาธิไส้ตะคู่เนี่ยสาธิไส้ตะคู่สาธิไส้ตะคู่ไม่ดูไม่ดูไม่ดูแล้วตะบ้าโอ้อเคคะมั้ยเนาะไอ้หลุสายไส้เนี่ยไอ้ห่านี่กูทะมิ้นก็ซ้าเนี่ยทะมิ้นแลซ้าเยตะยาแลชุเยเปียซ้ายมั้ยเนาะตะซุตะเช็ดคงนะเช็ดพะซ้าตะบาสิบ่พะอ่าเวตะเจตนาหาก่อไล่ตาแล้วสุอย่างบาเนซ้าตาแล ไอ้ตนาเนี่ยซ่าดาไอ้น่ะนะลงทวินมาตอซานี่เปียซ้ายบ่เนาะนะลงทวินมาตอซานี่เนี่ยซ่ายบาริเวนมาแลตนามานะไกฏิไอ้เรซุเปยอมอเปยอมมาเวไลกอนไลดาเจไตลอกอนไลดาฮาคอยดาฮาไม่ยุติซ่าเฮ้เจตาบลูเจจองดิฮอลอบะเนซ่าดาฮาคอยเลคอยเลลูลอบะเนซ่าดา ဟာမကောင်းရင်လေဟင်းဘလူချက်ကြောင့်ဒီကွာဆိုတော့ဒေါသနဲ့စားတာဘယ်သွားသောစာနီအဘယ်သွားသောစာနီနှလုံးသွင်းမိုင်းကိလေသာသွားပွားပြီးတော့အဘယ်သွားသောစာနီကဲပြအတိတခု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 မတူအောင်ကွဲပြအောင်ခွဲခြားစားတာအယတာဝယ်စားကျက်တာဝေသနာဘာညာဟိုဟိုတီတီလို့သွားစားမှာလားအယတာပဲစားမှာလား အယသာကိုစားတဲ့အခါအယသာကိုစားတယ်လို့နှလုံးသွင်းရင်နှလုံးသွင်းမှာလားနှလုံးသွင်းမှာလားဟာတဆိုမှန်ထောင်တက်တာပေါ့ငါစားတာသူစားတာမဟုတ်ပါဘူးယုံယုံချင်းတိုက်လို့သိစိတ်ပေါ်တာပြောစမ်းရပါလားအယသာကယောက်ရှာအကြည့်လေးကယောက်ယုံယုံချင်းတိုက်တော့ပါစိတ်ပေါ်စားစိတ်ပေါ်အေးအဲ့လိုလေးသာဆိုရင်ကြီးလေးသာဖြစ်ခွင့်ရရဲ့လား ဘာဖြစ်နေတာလဲညာဖြစ်နေတာဘာဖြစ်နေတာလဲညာဖြစ်ရင်ပဲစာရင်းနဲ့ပဲသွားနိုင်ပါအောင်သွားပါလေသမင်းတော်မစတာကြပါမစတာဘူးဇာတိတင်ပေးနေရတာအဲ့ဒါဆိုဘာဖြစ်သွားလဲခလေးလေးဖြစ်သွားပြီခလေးလေးဖြစ်အမေကဝါမဝတ်တာလို့ဝါဟာပေးတယ်အတူတူမဖြစ်သွားဘူးလား ตุ๋นเปียวๆเย็นนี่ชิงกว่าพุ่นนี้ตุบาตะดุโน่ขันธามาอตุไล่ไปฮ้อไปมั้ยอมาละอมาละขันธาจี้ไปเตียอ๋อดิโลตีเลยเนี่ยขาดแล้วซ้ายเนี่ยไหนบ่ตุ๋นซ้าบ่มาซ้าตะตีวุเวอุบลาอ้อซ้าตะบีล่ะ အသက်ဘယ်လောက်ရှိပြီတော့ဘုလား66ရှိအူဇံဆွေရောစတာပြီလားစတာတော့အသက်ဘယ်လောက်ရှိတော့အာဝါဟာပေးနေရတာကွာကဲလို့ပဲတို့ဘာမှမသိသေးဘူးလို့သိအောင်လို့ပြောပြနေနော်အဲ့ဒီအခန့်ရှိထားမယ်နော်မသိသေးဘူးလို့ပြီပြီပြင်ပြင်မှသိမှသိချင်စိတ်ပေါ်တာနော်ကဲတို့ကခလေးသာသာရှိတဲ့အသိပါလား ရှင်းလိုက်ကဲဆိုမတိသေးဘူးလို့ဒီပိုင်းဒီအောင်လောက်ခွင့်မရှိဘူးလားဟာလောက်ခွင့်ရှိနေဂျီနာမှာပေါ့သူ့တသံသရာလုံးမှာအဲ့ဒီမှာသူကိုယ်ပဲ
ตู้ๆกุกๆเว้ยดีพุ่งนี่แหละปฏิสิทธิ์ได้อาการเลุซ่าดอพุ่งนี่อกုံตีเลยดิลุยเปล่าเลยดอกုံตีเลยลุเมไม่ถิ่นไล่บาเนี่ยไอ้หลุดอกอธิไม่จี้ไล่บาเนี่ยไม่ตีบ่าวพุ่งนี่ตะคาเดียวเปลี่ยนนี่เปลี่ยนเนี่ยคุณเนี่ยซาอาลุอ้งลงตะคาเดียวเปลี่ยนเปลี่ยนแท้ไปดิหมอว้าเมียๆอัพชั่นดอโหด้วยดีด้วยดอตึกไม่ชิวซ่าได้บ่มาใส่ยอดดาดอสิดาบ่ ဟုတ်လို့ဤတော့အဲ့ဒီမှာမိမိလျော့လျော့ပေါ်ပေါ်ဆာဆာဤစားတာတော့ပဲရှိတော့ဒါကြောင့်မလို့ခဏခဏကြီးတာပေါ့မစားမနဲ့နေနေဘလောက်ဟောင်းလဲဒါပဲဆိုအစားစိတ်ကိုမသိဝဲနဲ့ဒီလိုမသိလောက်လေလုံးလုံးမသိတာတော့မဟုတ်သိနေတယ်ဒါပေမဲ့အချိန်တိုင်းမသိဘူးနှလုံးသွင်းမှသိတာအချိန်တိုင်းသိတာလားနှလုံးသွင်းမှသိတာလားဖယားတော်မှာအကုန်လုံးမသိဘူးဒါကြောင့်ပုံသားကတယောက်ကနေဖယားကသွားလဲသိတယ်စားလဲသိတယ်အိတ
Yao Sosweta Dade, Yaga. Elo Vidam Hobuda, Nalon Thing Mandi Dade. There's a Mandi. There's a very Nalon Thing, a Jim Jula. Two Saka Viva, Nualu Zaka Viva, Juelu Zaka Viva, Welu Zaka Viva, maybe Lobo was a Zandi, Eddie Zandi, and to do well. Did your teenager of the Dignan Sam? Panazamale. That's a long day, Mande, Nyane, Same, Chevy, Ballet. Asaka, Ayata, the Kutukumatura, the Bold Diam, no? No, Painja Dobalule, Sati, say, Chip Milame, Milare Kajado, Erima, Mimpamia, Nedela, Malamola, Bala, Mola, Erima, Bala, Luchin, say Paul. But they were already Luchin, say, I told their Kajama. E. Dito Kabogani, Bido Lomale, Mulinche, Eri, Luchin, say, Antoman Yama. Shella, Luchin, Lenchida, Chema, Batini, Leather, Pipiaka, Badesa, Tida, Badesa. တေရဝါဒေသနောင်ခဏမလာရကဝါဒေသဤကဲ့သို့သစ္စာ၄ချက်တည်းနဲ့တည်းမှန်သာလင်းတန္တရာဘုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့မဆသောတတိတရားလက်ကင်းထားပြီးတော့ယူယူလေးရှိနေတဲ့ခန္ဓာကိုအရှင်းဆုံးဖြစ်တဲ့အတိညာနဲ့ပိမ့်ပိမ့်ချာချာတည်နေရဲ့အတွက်ထက်ထက်တန်တန်တဲ့တဲ့တို့တို့အနုနုကြတဲ့အပါဒီယာစိတ်ပါလဲပါဆွဲဆွဲမြဲမြဲကျင်ညာကျူးစွာပေါ်များအထုံးနေကြပါစေကုန်ကြည်